ဆိုတော့ဒီညနေမှာလည်းကျမတို့ပြန်ပြီးတော့ဆက်သွားရအောင်เนาะကျမတို့အဲမနေ့ကမှကျမတို့အဲဝင်ငါကျမဝင်ငါခဲ့တဲ့အရာမှာเนาะအားလုံးအဲခဏလောက်မမ်းမိမယ်လို့ထင်တယ်ယုံကြည်ခြင်းဆိုတာကျမတို့ကအထက်ထဲမှာပဲရှိထားတဲ့အရာမဟုတ်ဘူးယုံကြည်ခြင်းဆိုတာကကျမတို့ဒီနေ့เนาะလက်တွေ့အကျင့်အားဖြင့်ကျမတို့ကပေါ်ပြလို့ရတာဖြစ်တယ်တင့်ရဲ့ယုံကြည်ခြင်းကိုအကျင့်အားဖြင့်เนาะပေါ်ပြလို့ရတာဖြစ်တယ်ယုံကြည်ခြင်းရဲ့အကျင့်တွေကိုကျမတို့ကကျင့်ရမယ်။ယုံကြည်ခြင်းရှိတယ်ဆိုရင်ယုံကြည်ခြင်းရဲ့အကျင့်တွေကိုကျမတို့ကျင့်ရမှာဖြစ်တယ်ဆိုတဲ့အရာကိုကျမတို့လေ့လာသွားတာဖြစ်တယ်။ဆိုတော့ဆက်ပြီးကျမဒီညမှာလည်းအဲ့ဒါကျောင်းနဲ့ပတ်သက်ပြီးအဲ့ဒီကောင်းစဉ်အောက်မှာပဲကျမဆက်ပြီးတော့ဝင်ငါသွားကျင်တာဖြစ်တယ်။ဆိုတော့အဲ့ဒီယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့ကျမတို့အဲပြန်ပြီးတော့ကျမတို့ကြည့်မယ်ဆိုရင်အဲရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး18ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး18အငယ်3ကနေ10မှာပါတဲ့အကြောင်းအရာလေးကိုကျမတို့အတူတကွကျမတို့လေ့လာရအောင်ရှင်လုကာအခန်းကြီး18အငယ်3ကနေ10မှာပါတဲ့အကြောင်းအရာလေးကိုကျမတို့အတူတကွလေ့လာရအောင်အဲ့ဒါကဘာလဲဆိုရင်အဲငယ်ဖတ်ချင်တယ်ထိုမျိုး၌နေတော်မုတ်ဆိုးမတယောက်ဒီတရားသူကြီးထံသို့တွား၍ကျမရံဘက်ကိုလက်စားချီလောက်အောင်အပြစ်အလျောက်ဒဏ်စီရင်ပါဟုတောင်းပန်တော်လဲတရားမစီရင်ဘဲကြာမြင့်စွာနေ၏ထိုနောက်တရားသူကြီးကငါဒီဖျားခင်ကိုမကြောက်ရွံ့တော့လူကိုအမနာတတ်တော်သူဖြစ်တော်လဲဤမုတ်ဆိုးမှဒီငါကိုနောက်ဆက်တော်ကြောင့်သူ့ဘက်၌တရားစီရင်မီဒို့မဟုတ်အစင်လာ၍ငါကိုပင်ပန်းစေလိမ့်မည်စိတ်ထဲ၌အကြံရှိမတရားတော့တရားသူကြီးအကြံကိုမတ်ကြတော့ဖျားခင်ရွေးကောက်တော်မလို့သူတွေနေညမပြတ်အော်ကြီးတွေတောင်းလျှောက်လေဖျားခင်ဒီသူတို့ဘက်၌တရားမစီရင်ပဲနေတော်မူမီလောနော်ဒီမှာမုတ်ဆိုးမှတယောက်ကနော်ဆုတောင်းတယ်ဒီမုဆုမတယောက်ရဲ့ဥပမာနဲ့ဖခင်ကနော်ဒီနေ့ယေရှုကကျမတို့ကိုဥပမာပေးခဲ့တယ်။အဲ့ဒီဥပမာကဘာလဲဆိုရင်မုဆုမတယောက်ကတရားသူကြီးထံကိုသွားပြီးတော့သူ့ရဲ့တရားကိုစီရင်ပေးဖို့အတွက်ပြောတယ်ပေါ့နော်။ဆိုတော့အဲ့လိုပြောတဲ့အခါမှာအဲ့ဒီမုဆုမကအဲ့ဒီတရားသူကြီးရှိကိုဘလောက်တော့မှလဲဆိုနော်ကြာမြင့်စွာတရားမစီရင်ပဲကြာမြင့်စွာနေဤလို့ပြောတယ်တရားသူကြီးကအရန်ကြာပြီးခဏခဏသူကလာပြောတယ်အကြာကြီးလာပြောတယ်အဲ့လိုလာပြောတဲ့ခါမှာသူရဲ့နော်ဂျံဘက်ကိုလက်စားချီဟိုရန်တရားစီရင်အပြစ်လျောက်ဒဏ်စီရင်ပေးပါဆိုတဲ့အရာကို तू မရရအောင် तू လာပြောတယ်အဲ့တော့တရားသူကြီးကဘုရားကိုလည်းမကြောက်ဘူးလူကိုလည်းအာမနာတတ်ပေမဲ့ခဏခဏလာပြောတယ်ဤမုတ်ဆိုးမဟာငါ့ကိုနောက်ဆက်တော့ကြောင့်သူ့ဘက်၌တရားစီရင်မီတဲ့နော်ဆိုတော့အတကုံဒီခေတ်စကားနဲ့ပြောရမယ်ဆိုအတကုံညော်တာပေါ့နော်တရားသူကြီးကိုတကုံသွားညော်နေ့တိုင်းသွားညော်အဲ့လိုညော်ပြီးတော့အဲတရားသူကြီးကိုပင်ပန်းစီတဲ့အခါမှာနော်ဆိုတော့ဒီတရားသူကြီးကနောက်ဆုံးတော့ဘာလုပ်ပေးလိုက်လဲဆိုတော့ငါ့ကိုနောက်ဆက်တော့ကြောင့်နော်နောက်ဆက်တဲ့အတွက်ကြောင့် तू ကဘာလုပ်ရလဲဆိုတရားစီရင်ပေးရတယ်ဆိုတော့ဒီမှာဖခင်ကဒီလိုပြန်ပြောထားတယ်ယေရှုကအဲနော်ဖျားတခင်ရွေးကောက်တော်မူတော့သူတို့ဒီနေညမပြတ်အော်ဟိ၍တောင်းလျှောက်လေဖျားတခင်ဒီသူတို့ဘက်၌တရားမစီရင်ပဲနေတော်မူမီလောကျမတို့ဒီနေ့တစုံတစ်ခုဖြစ်ဖို့ရန်အတွက်သင်ယုံကြည်ခြင်းရှိတယ်ဆိုရင်ကျမတို့ကမဖြစ်လာမချင်းနေညမပြတ်ပြောဖို့ရန်အတွက်ပေါ့နော်ဒီမှာအဲဖျားကကျမတို့ကိုပြောထားတဲ့အရာဖြစ်တယ်။ယေရှုကကျမတို့ကိုပြောထားတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။နေညမပြတ်ကျမတို့ကအဲ့ဒီအဲတရားသူကြီးကိုတွားပြီးတော့ပြောသလိုပဲဒီနေ့ဖျားတခင်ကိုလည်းနေညမပြတ်ကျမတို့ကဆုတောင်းမယ်ဆိုရင်ဖျားတခင်ကတော့ဒီအရာကိုကြာမြင့်စွာဒီခါမှမဟုတ်သူတရားစီရင်ပေးမှဖြစ်တယ်။တော့တရားစီရင်ပေးမှဖြစ်တယ်။အဲနေညမပြတ်တောင်းလျှောက်ရင်ဘုရားတခင်ဒီသူတို့ဘက်၌တရားမစီရင်ပဲနေတော်မူမီတော့ကြာမြင့်စွာတီးခံတော်မူမီလောငါဆိုဒီကသူတို့ဘက်၌အလင်းမြန်တရားစီရင်တော်မူမီလို့ပြောတာဖြစ်တယ်။အကြောင်းဒီနေ့ယုံကြည်ခြင်းနဲ့เนาะယုံကြည်ခြင်းရှိတယ်ဆိုရင်ကျမတို့ကအခြေအနေတစ်ခုဒီအခြေအနေကျမတို့လိုချင်တဲ့ဆုတောင်းချက်ကျမတို့ဆုတောင်းနေတဲ့အရာမဖြစ်လာမချင်းကျမတို့ကဆုတောင်းမယ်ဆက်တိုက်ပေါ့เนาะကျမတို့ဆုတောင်းမယ်ဆိုဘုရားတခင်ကကြာမြင့်စွာနေမှာမဟုတ်ဘူးတဲ့เนาะသူတို့ဘက်၌တရားမစီရင်မဲ့နေမှာမဟုတ်ဘူးသူတို့ဘက်၌အလင်းအမြန်တရားစီရင်တော်မူမီလို့ပြောတာဖြစ်တယ်အဲကြောင့်တချို့ကိစ္စတွေ
တင်းရဲ့အတ္တသားထဲမှာလင်မြန်စေခြင်းရင်ကျမတို့ကမဖြစ်လာမချင်းများများဆုတောင်းဖို့လို့ဆူတောင်းခြင်းကကျမတို့ကစဉ်းစားတယ်ဟာငါတို့ဆူတောင်းတာကြာလိုက်တာမရနိုင်ဘူးလို့တင်တင်ကောင်းတင်မယ်မဟုတ်ဘူးနော်တင်ဆူတောင်းခြင်းကလေမရမချင်းတင်းရဲ့ဆူတောင်းခြင်းကလေဘုရားတခင်ကိုအလင်အမြန်အလုံးလုံးစေတာဖြစ်တယ်ဆိုတဲ့အရာပြောပြခြင်း ਨੇ နော်ဒါကြောင့်ကျမတို့ဒီနေ့ဘုရားတခင်ကိုအလင်အမြန်တင်အလုံးလုံးစေခြင်း ਨੇ ဆိုရင်ဒီနေ့ဒီမုတ်ဆိုးမရဲ့ဥပမာလိုပဲဒီနေ့ဘုရားတခင်ကိုကျမတို့နိညာမပြတ်ဆူတောင်းဖို့လို့ဒီအရာတင်ဆူတောင်းမယ်ဆိုရင်အဲ့ဒီဘုရားကအလင်းအမြန်တရားစီရင်ပေးမှာဖြစ်တယ်တဲ့เนาะဆိုတော့ပြီးတော့ဘာပြောထားလဲဆိုတော့အစဒီဖတ်ခြင်းတဲ့အရာကအဲသူတို့ဘက်၌အလင်းအမြန်တရားစီရင်တော်မူမည်ဒို့တော်လဲလူသားဒီကြွားလာတော့အခါယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့မည်လို့ဟုသခင်ဘုရားဒီမိန့်တော်မူ၏အဲ့တော့ဒီနေ့ယုံကြည်ခြင်းဆိုတာကလေအပျောက်လိုက်ပေါ်လိုက်ရှိရမယ့်အရာမဟုတ်ဒီမှာဟာမဆိုမငါဒီတိုင်းနေ့တိုင်းတွားနေတာပေါ့နော်သူဘယ်နှစ်ရက်ဘယ်နှစ်ခုနဲ့တောင်းမှသူတရားသူကြီးရှိတွားလည်းမသိပေါ့နော်ဆိုတော့ကြာမြင့်စွာလို့ပြောတယ်သူကတရားမစီရင်မကြာမြင့်စွာအဲ့လိုပြောတဲ့အထဲထဲမှာကြာမြင့်စွာဆိုတဲ့အထဲထဲမှာတစ်နှစ်လည်းဖြစ်နိုင်တယ်နှစ်နှစ်လည်းဖြစ်နိုင်တယ်သုံးနှစ်လည်းဖြစ်နိုင်ဘလောက်မဆိုဖြစ်နိုင်တာဖြစ်တယ်အချိန်ကာလတော့အတိအကျမရေးသားပြင်မဲ့ဆိုတော့အဲ့လိုမျိုးပြောတဲ့အခါမှာဒီမုတ်ဆိုးမရဲ့ဒီတရားစီရင်ခြင်းပေါ့နော်ဒီအရာကိုအဲယေရှုကဥပမာပေးတဲ့အခါမှာကြာမြင့်စွာတရားမစီရင်ပဲနဲ့အဲဒီတရားသူကြီးကထားထားတယ်ဒီအရာဆိုတော့ကျမတို့ကဒီနေ့ဒီမောဆိုးမကတရက်မှသူလုံးဝမပြက်ကွက်ဘူးဆက်ပြီးတော့သူသူ့ရဲ့အဲဒီလှုပ်ဆောင်မဲ့အရာအတွက်ဆက်ပြီးတော့သူတွားပြောတယ်ဒီတရားသူကြီးရှိို့ကျမတို့လည်းယုံကြည်ခြင်းနဲ့ဆုတောင်းတဲ့လူကလေဒီအရာမရမချင်းကျမတို့ဆုတောင်းအောင်မှာဖြစ်တယ်အချိန်ကာလကြာရင်ကြာသွားလိမ့်မယ်ဒါပေမဲ့အဲ့ဒီအရာကိုမရမချင်းကျမတို့ကဆုတောင်းအောင်မှာဖြစ်တယ်နော်အဲ့တော့ဘုရားတခင်ဒီမှာပြောဒို့တော်လေလူသားဒီကြွလာတော့ခါယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့ပြီးတော့ခုနပြောသလိုပေါ့နော်ဒီမှာကျွန်မရှင်းပြခြင်းတဲ့အရာကိုအားလုံးကိုရစီခြင်းနဲ့ဗာလဲဆိုတော့တရားသူကြီးရှိတွားသလိုပဲနော်ဒီမှာပြောတယ်ဘုရားတခင်ရွေးကောက်တော်မူတော့သူတို့ဟာနေညမပြတ်အော်ဟိ၍တောင်းလျှောက်ရင်းနဲ့ဘုရားတခင်သူတို့ဘက်မှာတရားမစီရင်ပဲနေတော်မူကြာမြင့်စွာတိခါတော်မူငါဆိုဒီကသူတို့ဘက်၌အလင်းအမြန်တရားစီရင်တော်မူဆိုတော့ကျွန်တော်တို့ဒီနေ့ဘုရားကလင်မြန်စွာနဲ့လုပ်ပေးမယ်ဒါပေမဲ့ကျမတို့ဟာအဲ့ဒီလင်မြန်စွာနဲ့လုတ်ပြီးပြီးသွားရင်ကျမတို့ယုံကြည်ခြင်းတွေဟာဒီတိုင်းပဲဟိုဘေးကိုခောက်ထားဖို့မဟုတ်အဲ့ဒီအချိန်မဲ့ယုံကြည်ပြီးတခြားအချိန်တွေကမယုံကြည်တာမျိုးအဲယေရှုကမဖြစ်စေခြင်းဘူးဖြစ်တယ်။ဘာဖြစ်ဆိုအမြဲတမ်းယုံကြည်ခြင်းထားစီခြင်းနဲ့ဘုရားဖြစ်တယ်။အရာရာတိုင်းမှာယုံကြည်ခြင်းနဲ့လှုပ်ဆောင်စီခြင်းကျမတို့ရဲ့အသက်ရှင်မှုကျမတို့ရဲ့အဲလှုပ်ရှားသွားလာမှုအကျံစီအားလုံးထဲမှာဘုရားကဒီနေ့အော်ကျမတို့ကိုအဲဘယ်လိုပြောမလဲယုံကြည်ခြင်းနဲ့အရာအားလုံးကိုလုပ်စီချင်တာဖြစ်တယ်ကျမတို့ကနော်ဖခင်ကအမြန်လုပ်ပေးမယ်လို့ပြောပေမဲ့လေကျမတို့ကအမြဲတမ်းယုံကြည်ခြင်းထားမှာဖြစ်တယ်အမြန်မဖြစ်လာရင်ကျမတို့ကစိတ်ဓာတ်ကျဖို့မဟုတ်ဘူးနော်ဒီမှာမုဆိုမတရားမှစိတ်ဓာတ်မကျခဲ့ဒီတရားသူကြီးမလုပ်ပေးမချင်းသူပြောရတယ်နေလားကျမတို့လည်းအဲ့လိုပဲဒီနေ့ဘုရားကတော့မြန်မြန်လေးလုပ်ပေးမယ်လို့ကျမတို့အပေါ်မှာတတိတော်ရှိတယ်ကျမတို့ကအဲ့ဒါကိုဆက်လက်ပြီးယုံကြည်ပြီးဆုတောင်းရမှာဖြစ်ပြီးတော့ကျမတို့အမှုကိစ္စရှိမှယုံရမှာမဟုတ်ဘူးကျမတို့ကဒီယုံကြည်ခြင်းအရာကိုနေ့တိုင်းမှာကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်ဖို့လိုအပ်တာဖြစ်တယ်ဒီမုဆိုးမကတော့အမှုကိစ္စရှိလို့တရားသူကြီးရှိတော့ပြောတယ်ဒီအဖြစ်ပြက်လို့ပဲကျမတို့ကအမှုကိစ္စရှိမှယုံကြည်ခြင်းရှိပြီးဖျားရှိလာဖို့တော့မဟုတ်ဘူးနော်ဒီမှာပြောတယ်ဒို့တော်လေလို့ပြောတဲ့အခါမှာဒါပေမဲ့တဲ့လူသားဒီကြွလာတော့အခါယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့မိလို့ခုခင်ဗျားဒီမိန်တော်ငါပြန်လာတဲ့အချိန်ရောက်တဲ့အထိယုံကြည်ခြင်းကိုမြေကြီးပေါ်မှာတွေ့ရပါမလားကြာကြာပေါ့နော်အမြဲတမ်းလူတွေကဒီမြေကြီးပေါ်မှာအသက်ရှင်တဲ့အခါမှာအမြဲတမ်းမှာယေရှုမလာမချင်းကျမတို့ကယုံကြည်ခြင်းနဲ့အသက်ရှင်ရမှာဖြစ်တယ်အဲ့ဒါကိုဆိုလိုတာဖြစ်တယ်အမှုကိစ္စရှိမှကိုယ့်ရဲ့ပြဿနာရှိမှယုံကြည်ခြင်းထားပြီးဆုတောင်းတာမျိုးမဟုတ်ဘဲနဲ့ယေရှုမလာမချင်းကျမတို့ကယုံကြည်ခြင်းနဲ့ဆုတောင်းဖို့လိုတယ်ယုံကြည်ခြင်းရှိဖို့လိုတယ်ဆိုတဲ့အသေးပဲဖြစ်တယ်ဒါကြောင့်ကျမတို့အမျိုးသမီးများ
เนาะทีนี้เยชูมาลามาชินจมารยงจิจินทายาเนาะตยักก็ยงจิจินศีลายาติอุตุก็ยงจิจินศีลายาติอุตุเฉินนี่ไม่ก็ยงจิจินแลเป็นหน้ายောက်ตัวมาไม่ติปลอกตัวไล่สออะไรမျိုးမဟုတ်ပဲねทีนี้จมารก็พยาธิคินจมารก็เบยที่ยงสิชินเยชูมาลามาชินลาได้นี่ตายเอายงจิจินเนี่ยอัตตရှင်สิชินเนี่ยจมารยงจิจินอ่ะไอ้ดิอธิอัตตရှင်หมดဖြစ်เนาะแล้วจมารทีนี้ปัตตนาชีมาโกยะกิสสะโกพยาธิคินตยาสียินสิสีฉินเนี่ยอคาจมายงจิจินท่าราမျိုးหมดပဲนี่ไดมาจมารไอ้ยงจิจินจิเนี่ยจมารอัตตရှင်หมดโหลเลยยงจิจินเนี่ยสุตองโหลเลยยงจิจินเนี่ยจ้างสาผัดโหลยงจิจินอัจฉิဖြစ်တယ်မနေ့ကจมาပြောသွားတယ်နှိမ့်ချခြင်းနေเนาะจมารတကယ်ยงจีจีชื่อเรื่องเนี่ยปองเต็นสัตสันเช่นนี้กูชิมารัวเอริตะคินเปลี่ยนลาได้เฉินที่ชิมารัวก็เล่าส่งมาเมียยาผิดเลยโซเรียกูบ่เนาะดียาผิดเลยตะเช่นนี้เนี่ยชิมาวิงาปีเช่นน่ะผิดเลยแล้วชิมารัวทีนี้ยงจีจีโซราก็เนาะอเมรันโหโลมาชื่อดาမျိုးไม่ผิดสิฉินพยาโกไรโลมาเป้ไอ้ยงจีจีโหဟဲ့လာရှိလာတာမျိုးမဟုတ်ပဲねနေ့တိုင်းမှာယေရှုပြန်လာတဲ့အချိန်ထိကျမတို့ယုံကြည်ခြင်းနဲ့ဆက်သွားဖို့ရန်အတွက်ဘုရားကအလိုရှိတာဖြစ်ပါတယ်ဆိုတော့ပြောပြခြင်းနဲ့နောက်တစ်ခုကျမတို့သွားရအောင်เนาะအချိန်လည်းတိတ်မရအောင်ဆိုတော့ကျမတို့အဲမြင်မြန်လေးကျမတို့သွားခြင်းနဲ့ဆိုတော့ဘယ်အောင်ပြန်ကြည့်စီခြင်းလဲဆိုယောမဩဝါဒစာခန်းကြီး၄အငယ်16မှာပါတဲ့အကြောင်းအရာလေးဖြစ်ပါတယ်ယောမဩဝါဒစာခန်းကြီး၄အငယ်16ကနေ27မှာပါတဲ့အကြောင်းအရာလေးကိုအဲပြောခြင်းနဲ့အဲ့ဒါတော့ဘာလဲဆိုယုံကြည်အားကြီးသည့်ဖြစ်၍မိမိအသက်ဒီအနှစ်တရာလောက်ရှိသည့်ဖြစ်မိမိကိုယ်ဒီအသေးကဲသို့ရှိကြောင်းကို၎င်းမိမိခင်မွန်းဆာရာဤဝမ်းဒီတေချောင်းကို၎င်းမအောင်မေယုံမာရောစိတ်နှင့်ကင်း၍ဘုရားသခင်ဂတိတော်ကိုတွေးတော်ခြင်းမရှိယုံကြည်အားကြီးသဖြင့်ဘုရားသခင်ကိုချီးမွမ်း၍ဂတိထားတော်မူသောသူဒီဂတိတော်အတိုင်းတတ်နိုင်တော်မူသည်ကိုစိတ်ဆွဲလန်းလေ၏အဲ့တော့ဒီဟာကဘုသူပြောထားလဲဆိုအာဗြဟံကိုပြောတာဖြစ်တယ်เนาะအာဗြဟံကဘာလဲဆိုယုံကြည်အားကြီးတဲ့အခါမှာတဲ့ဘုရားကသူ့ကိုသားသမီးပေးမယ်ဆိုပြီးတော့ပြောတဲ့အချိန်မှာသားသမီးမရနိုင်တော့ရနိုင်တဲ့ပမာဏတော်တော်လေးနည်းသွားပြီနောက်တဖြည်းဖြည်းနဲ့25နှစ်လဲကြာလာရောပို့လို့တော့မရနိုင်တော့တော့ဆိုတော့ပြောချင်းချင်းတော့ကတော့ဖះပြောတော့ကတော့ကလေးရနိုင်ချင်ရှိပါသေးတယ်ဒါပေမဲ့25နှစ်ကြာသွားတဲ့အခါမှာအဲ့ဒါကိုတော့မသိကြတော့ဖြစ်တယ်တော့မသိကြတော့ဆိုတော့ကလေးရနိုင်ချင်နည်းသွားတဲ့ကာလအချင်းချီကိုသူတို့အသက်တာမှာတွားရတာဖြစ်တယ်เนาะဆိုတော့အဲ့ဒီခါမှာအာဗြဟံကဘာဖြစ်လဲဆိုတော့ယုံကြည်အားကြီးသည့်ဖြစ်၍မိမိအသက်ဟာအနှစ်တရာလောက်ရှိသည့်ဖြစ်မိမိကိုယ်သည်အသေးကဲ့သို့ရှိကြောင်းကို၎င်းမိမိခင်ပွန်းဆာရာဤဝမ်းဒီတေးကြောင်းကို၎င်းเนาะမအောင်မေဆိုတာတတိမရဟာငါတို့ကခလိမရနိုင်တော့တဲ့အခြေအနေဖြစ်သွားပြီငါတို့ကဘလို့မှစမ်းမကြီးအရာမဖြစ်နိုင်တော့ဘူးငါတို့ရဲ့အသက်အရွယ်အရာမဖြစ်နိုင်တော့ငါတို့ရဲ့အခြေအနေအရာငါတို့ရဲ့ငွေကြီးအရာငါတို့ရဲ့နော်လူမျိုးအရာငါတို့ရဲ့ထုံတန်းစင်လာအရာငါတို့မဖြစ်နိုင်တော့ဘူးဆိုတဲ့အရာကိုမေ့သွားတယ်ဘယ်အချိန်မှမေ့လဲဆိုယုံကြည်အားကြီးသည့်ဖြစ်၍လို့ကျမ်းစာကအဲ့လိုပြောတယ်ဒီနေ့ကျမတို့မကောင်းတဲ့အခြေအနေတွေဒီနေ့လောကရဲ့အခြေအနေကိုယ့်ရဲ့တတ်ဆွားနိုင်တဲ့အရာတွေကိုအဲဘယ်လိုပြောမလဲပတ်စံရှိခြင်းမရှိခြင်းတွေဒီနေ့အစဉ်ပြေခြင်းမပြေခြင်းတွေအများအားခေါင်းထဲမှာကျမတို့အပြည့်ရှိရလုံးဝမမေ့เนาะအဲ့ဒါအားတွေဟာတွေကမေ့ရတဲ့အရာတွေလည်းမဟုတ်လုံးဝမမေ့ဆိုတော့အဲ့ဒီမမေ့တဲ့အရာတွေကိုကျမတို့ဒီနေ့เนาะမကောင်းတဲ့အခြေအနေတွေကျမတို့မကြုံကျင်တဲ့အခြေအနေမဖြစ်နိုင်တဲ့အခြေအနေတွေဟာအများအားကျမတို့ယုံကြည်ခြင်းရဲ့ရန်သူဖြစ်တယ်ကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်အဲ့ဒါတွေကဝင်ဝင်လာတယ်နော်နင်သာယုံကြည်တယ်လို့ပြောတာအခြေအနေကလုံးဝမဖြစ်နိုင်ပိုဆိုးတစ်သက်ဆိုးလာတယ်လို့ပဲဟုတ်လားဒီနေ့ယုံကြည်ခြင်းနဲ့ငါတို့ကအဲတွားတယ်လို့ပြောတဲ့အခါကျမှပဲအခြေအနေကလေအဲပိုဆိုးလာတယ်လို့ပဲပိုပြီးတော့နော်အဲဘယ်လိုပြောမလဲမရတော့တဲ့အခြေအနေမျိုးဖြစ်လာတယ်လို့ပဲလို့ထင်ရတဲ့အရာတွေကကျမတို့ယုံကြည်ခြင်းနဲ့အသက်ရှင်တဲ့လူတွေအတွက်အဲ့ဒါကအနောက်ရှက်ဖြစ်တယ်နော်အဲ့ဒါကအော်ယန်ဘလိုပြောမလဲယန်သူလိုမျိုးဖြစ်တယ်ယုံကြည်ခြင်းရဲ့ယန်သူဖြစ်တယ်ဆိုတော့ဒီမှာအာဗြဟံတို့လည်းเนาะခလေးမရနိုင်တဖြည်းဖြည်းနဲ့ခလေးမရနိုင်တော့တဲ့အခြေအနေကိုသူတို့ရောက်သွားပြီဆိုတာ
Mimi Kimbo Sara I want it day jang ulagang. Tewabi, no, Saraya Wanga, Bloma Kalima Yana, no, Sara at the Dora of Yoram Hoguno, one day Dores or a Kalima Yana, nor a chini pide, no, Sora, Elumu chini pide, a mute midi Suraga, no, Kaliana in a chini shibu, Mayana in a chini le shibare, at the Gilara ne, and ya Kaliana, Yabuyan to a loss on a system aloha. She may be met at the gate or a domo in all, not so. Elumu she brought that day. So Eddie Yago Pyojin up here, do ya waha at the jungle gong? Ma ao me, Eddie Hardy or the digo mayabu, made her like the Eddie Yari. A chain a mango made ware, papirole, yungji aji. There are the yungji jia, aji lare, a chin jaye. Aji da below yungji jia, aji les on Jimamania le pure. Payasa gago, soil lying, Jimaromania, Yago, Shinago, Jimaro Pate Kama, no. Shinapomo, he be, or Katuare Kamacharo, Pure, Yuji Jinswa, Mamindiro, Yarugo, Tima, Swellan Jin Jumpit. So, Payay is a gago, a young swellan be, any time Pimes or a young be swellan, a yaga. A young swellan lare, a kama, Bapilalezo, a chinny along with me, Ware. Did a chinny de ube pure tongue needles, and a Yuji Jin, Lekanamaho, Yuji Jim, Machine Duabe, Mapin, I net chinny, pure toga pit. Hang Nagale Mapin, I know, Name Malle Mapin, I know, Hang a Rupasamu Jin and Mapina, a chinny Jin and Mapina, a that you will Jin and Mapina. Elobe Luriga Bajon Pioleso, Tomorrow Payaga, Pisime, Payaga, Payment Surya, Tomorrow Masuelamu. No, Logae a chinny with what she meet up yet. Elo Chini Yao Lare Kama, no Chumaru Yongji Jia Piao Dada Chede. Yongji Jia Aji Radi, no Blubiomle, Chumaru Yongji Jia Aji Lare Lua, A Chini Piomni Ro, Maidware, Hangarokali Yameno, Marokali Yameno, Bea Lua Bioli, Chibang, Tut, Tro Giara Kare, no Blubiomle, Kalimiana, no Chini, a Tati Chino Chini, a Chini Amapinano, Jama Ya Chimla, Sleep in Ya Chimla, no Ba Ya Chimle. Mapina, I know it, she in the machine, Rama, throw a rally shop, you need it. Hala, throw a tema, a rally machine. Luriada, Pioni, be metro tema, a rally machine. Babrole, Payadro, be me, Surayago, Yongji, Swellan, et cetera, Swellan, Lung, Ajilo. Lutia Hale, Elumube, no, Lungeri, Potiba, no, so the Zontiago, a young Swellan, Lee. Tune Patere. Zontiao, a young swellan, edit the Zontiao, which tomorrow was sick them at Yango, swellan be a Yango, tomorrow lojin in the chase, two yam macaon at Yari, tomorrow Mamieno. No, Mamieno, negative chain in Mamieno, hard to abloom, you know, Yare is okay, a young alo is okay, Jedore, Balole, Tugo, a young swellan, sick chi archibi, a young young lolo. Ha, Tuano, ne eddy, ne swellan, el Luano, ah, the cha. Tune a chase alone need and not chat to say one zania nine and all of your and major moon loma mapian I would do a little bit doma loma mo. Do you say them at a loma lem canal? Babirole, do what Eddie knew to give it a county, but do you at the time at the chitia county and not chit to chit this would be swell land needed a ya. Do upon my young needed a yaga. Do ye macaune the din jar a kama. Eddie Yam, a piacina, you get it, do you swell engine? Tomorrowale, Yongji Aji Yao Bema Pioles, Yongji Aji, or Bao Pioles, Payasa Gago, Swellano Achia. Dema Abrahanga le Piasa Gago, Swellano Achia. Mingo Tapi, me and Musa Gunga, Gonkin, Chegedo, Mamiabiazim, at the Motia, Telon Gerungam, Mamiabiazim, Sure Sagago, no Abrahanga, Swellano Tugu Tapi me. Do it too la guru, do not do she the edit too la, lota la, mahobu, no sorrow. Bloma, Mapina, a myomu bono, sorrow, do a myomu, mahobu, payaga, dabe, bureau, to jump to dabe, swella necama. Do ye macaun et chini, Mapina in et chini, aloha, no, to a maid while edit yard, do ye a tell him a loam ta. Now tomorrow, macaun et chini, a chini man, for no, the niabi bureau, so loca a chini. A chini manga, hala. Oh, at the G. Mapin, I know, a chin in manga so wame, a chin in manga loma mapina. Dame eda, Kachimaru, Malamo Bodi, Chimaru, Paya, Piotare, a yago, swellan bodure, and a young jim agent. Paya, Piotare, a yago, swellan needed to a young jijin sheep. Edabe, Bama Lama Bione,
ဟာအချင်းနေကဘလို့နော်ဟာအချင်းနေမကောင်းဘူးနော်ပူဆိုးလာတယ်နော်လာပြောရင်လည်း no ဖခင်ကဒီလိုပြောထားတယ်ငါဖခင်ကဒီလိုတတ်နိုင်တယ်ငါဖခင်အရာအားလုံးတတ်နိုင်တယ်ဒါကြောင့်အဲ့ဒီအရာဘာမှဘာတစ်ခုမှသူလည်းမကအဲ့တော့ကျမတို့ယုံကြည်ချက်အားကြီးပြီးတော့ဘလို့အသက်ရှင်ရမလဲယုံကြည်ချက်အားကြီးခြင်းနဲ့ဆိုရင်ဖခင်စကားကိုပဲဆွဲလာမှာဖခင်စကားဖခင်ပြောတယ်ဖခင်လုပ်ပေးမယ်လို့ပြောတယ်ဖခင်ကပြောတယ်ဖခင်ကလုပ်ကိုလုပ်ပေးမယ်ကောင်းကျင်တဲ့မြေကြီးမတီတော့လဲငါစကားတီမယ်လို့ပြောတဲ့ဖရားဖြစ်တယ်။ဒါကြောင့်ဘသူဘာပြောပြောငါလက်မခံဘူးဖရားငါ့ကိုလုပ်ပေးမယ်။ဆိုတဲ့အရာကိုတင်ဆွဲလိုက်အဲ့ဒါကယုံကြည်မှတဲ့ယုံကြည်ခြင်းဖြစ်တယ်။အားကြီးတဲ့ယုံကြည်ခြင်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကယုံကြည်ခြင်းအားကြီးတာကဘာလဲလို့တချို့တွေကနားမလဲ။ယုံကြည်ခြင်းအားကြီးတာနဲ့အားပြော့တာနဲ့အားသေးတာနဲ့နော်ဆိုတော့အဲ့ဒါကဘာကိုပြောချင်လဲဆိုဖျားစကားကိုဆွဲလန်းခြင်းပဲဖြစ်တယ်ဒီနေ့တင်ဖျားစကားကိုတင်ဟာတကယ်ပဲဆွဲလန်းပြီးတော့အသက်ရှင်မယ်ဆိုရင်တင့်ကိုဘယ်အခြေအနေကမှလာပြီးတော့တင့်ကိုအဲ့ဒီအရာထက်ကနေတော့ယုံကြည်ခြင်းထက်ကနေတင့်ကိုရွှေ့သွားအောင်လုပ်လို့မရအောင်ယုံကြည်ခြင်းရှိတဲ့လူကယုံကြည်ခြင်းအားကြီးပြီးဖျားရဲ့စကားပေါ်မှာပဲဆွဲလန်းတဲ့လူလေဘယ်သူမှရွှေ့လို့မရအောင်အဲ့ဒီယုံကြည်ခြင်းအားကြီးတဲ့လူတွေကပဲတောင်းနေကိုရွှေ့တယ်နော်အဲ့ဒီလူကပဲတောင်းနေကိုရွှေ့တာအဲ့ဒီလူကိုဘယ်သူမှလာရွှေ့လို့မရအောင်တောင်းလဲလာရွှေ့လို့မရအောင်လောကရဲ့ဘယ်အရာမဆိုအဲ့ဒီလူကိုလာရွှေ့လို့မရအောင်ယုံကြည်ခြင်းအားကြီးတဲ့လူကဘယ်တော့မှမရွှေ့လျော့ဘယ်တော့မှမရွှေ့ဘာဖြစ်လို့လဲဖះစကားကိုဆွဲလန်းလို့ဖြစ်တယ်အဲ့ဒီအချိန်ညာဖြစ်ကိုဖြစ်မယ်ဖះတကယ်ငါ့ကိုလုတ်ကိုလုတ်ပေးမယ်ဆိုတဲ့အချိန်ညာနေမရွှေ့ဘူးဘယ်တော့မှမရွှေ့အချိန်ညာကသူ့ကိုရွှေ့အောင်လုပ်လို့မရအောင်တောင်းတွေကယာတီဝုတ္တတွေကယောဂါတွေကသူ့ကိုရွှေ့သွားအောင်လုပ်လို့မရအောင်ကျမအမြဲတမ်းပြောပါတယ်လူဖြစ်တဲ့အတွက်ကြောင့်မြေကြီးခန္ဓာကိုယ်ဖြစ်တဲ့အတွက်ကြောင့်မကြမ်းမာခြင်းကလူတိုင်းကြုံရတယ်လူတိုင်းကြုံရကျမလည်းကြုံရတယ်ဆိုတော့ဒါဆိုရင်အဲ့ဒီယောဂဖြစ်နေတဲ့အချိန်ဒီမှာယုံကြည်ခြင်းနဲ့ဘလို့ဖြစ်ကြုံဘုရားစကားကိုဆွဲလမ်းမှာဘုရားကပြောတယ်သူရဲ့တန်ကြက်တော်အပြည့်အနာပြောင်းလဲရှိဘူးအဲ့ဒါကိုဆွဲလမ်းမှာဟိငါ့ရှင်မအခုချိန်မှာဘာယောဂပဲဖြစ်နေနေဆရာဝန်ဘာပြောပြောဟလာဘလို့မျိုးကနောက်ဆုံးအဆင့်မကလို့နောက်ဆုံးရဲ့ဆယ်ဆင့်မြောက်အဆင့်ပဲဖြစ်နေပါစေနော်ဆရာဝန်လက်လျှော့လို့နော်ဆေးရုံတစ်ခုလုံးလက်လျှော့ပြီးတော့ရှိသမျှလူတွေအကုန်လက်တီလျှော့ခြေရောက်တီလျှော့ကြိုက်တဲ့ဟာလျှော့သွားပါစေဒီနေ့ဖျားစကားကိုသင်ဆွဲလန်းနေဆိုရင်တင့်ကိုအဲ့ဒီယောဂါတွေကတင့်ကိုအသက်ရှင်ဖို့အတွက်နော်ဒီယောဂါတွေကနေပြီးတော့တင့်ကိုနော်အသက်မရှင်မနဲ့တင့်ရဲ့အသက်သာလဲကျသွားဖို့အတွက်လုံးဝမလုပ်နိုင်ဒါကြောင့်မကြမ်းမယောဂါတွေကြားထဲမှာနော်ဒီနေ့အခက်ခဲတွေကြားထဲမှာဒီနေ့နော်ကျမတို့ကြုံရတဲ့အရာပြဿနာအမျိုးမျိုးကြားထဲမှာနော်အောင်မြင်သောသူကျမ်းမာသောသူကျွယ်ဝသောသူဖြစ်နေဘလို့ယက်တည်မလဲကိုယ့်ရဲ့အစွမ်းစပေါ်မှာမယက်တည်နဲ့ကိုယ့်ရဲ့လုံနိုင်ခြင်းပေါ်မှာမယက်တည်နဲ့ကိုယ်ပိုင်ဆိုင်တဲ့အရာပေါ်မှာမယက်တည်နဲ့ဖျားစကားကိုတေချာဆွဲလန်းပြီးယက်တည်ရဖျားတခင်ငါ့ကိုပေးဖို့ပေးမယ်ဖျားတခင်ကျမ်းမာစေနိုင်တယ်တန်ချက်တော်အပြည့်ငါအနာပြောက်ငါဒီယောဂါနဲ့တည်မဲ့သူမဟုတ်ယုံကြည်ခြင်းနဲ့တင်အဲ့ဒီအပေါ်မှာတင်တကယ်ဆွဲလန်းပြီးတော့တင်ရပါယောဂါရှိတဲ့သူတွေချမ်းမာပြီဆိုတော့ဘုရားရဲ့နှုတ်ကပတ်တော်ဆွဲလန်းပါအဲ့ဒီယောဂါတင်ကိုလုံးဝမဆွဲချသွားနိုင်မှုဖြစ်တယ်နော်ဆိုတော့မဆွဲချသွားနိုင်ဒီမှာအာဗြဟံကိုနော်အခြေအနေသူ့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းကလေးမွေးလို့ရတဲ့အစိတ်ပိုင်းအားလုံးဟာအသေးကဲ့သို့ဖြစ်နေတဲ့အခြေအနေဟာသူ့ကိုမဆွဲချသွားနိုင်ဘူးဒါကြောင့်မလို့တို့ဟာအဲ့ဒီမဖြစ်နိုင်ခြင်းအခြေအနေရဲ့အဆုံးစုံကိုရောက်သွားပြီးတော့မှ easy ဆိုရဲပြုံးပျော်ရွှင်ရတဲ့ယုံကြည်ခြင်းရဲ့เนาะတကယ်မျက်မြင်ကိုတွေ့ကိုအဲ့ဒီ easy ကိုခံစားရတာဖြစ်တယ်အဲ့ဒါကเนาะတကယ်မဖြစ်နိုင်ခြင်းအခြေအနေရဲ့နောက်ဆုံးအခြေအနေရဲ့နောက်ဆုံးရောက်သွားတဲ့အခါကျအဲ့ဒီအခါမှာ easy ကိုရတာဖြစ်ဘာဖြစ်လို့သူ့ကိုမဆွဲချသွားလဲ။နော်ဘာဖြစ်လို့နော်အဲဖျားစကားပေါ်မှာသူယုံကြည်အားကြီးရလို့ဖျားကဘာလို့သူ့ကိုတတ်မှတ်လဲဆိုဖျားကတင့်ကိုတားပေးကိုပေးမယ်ဆိုတဲ့အရာကိုဆွဲလန်းပြီးယုံကြည်ပြီးတော့သူအသက်ရှင်တယ်။အဲ့ဒီစကားကိုဆွဲလန်းတယ်။နော်ဒါကြောင့်သူ့ရဲ့ကိုဟာလည်းအသေးကဲ့သို့ဖြစ်ကြောင်သူ့ခင်မွန်းဆာလာရဲ့ဝမ်းဟာလည်းတေသွားပြီးကလေးမွေးလို့မရတော့ဘူး။နော်ဒီကလေးမွေးလို့ရတဲ့ system အားလုံးဟာနော်ဘလို့မှမဖြစ်နိုင်တော့ဘူးဆိုတော့အခြေအနေကိုဘလို့ကြော်လွားလဲဆိုဖះစကားကိုဆွဲလန်းခြင်းနဲ့ကြော်လွားတာဖြစ်တယ်အဲ့တော့အဆုံးမှာရေးထားတယ်ယုံမာတော့စိတ်နဲ့ကြင်၍ဖះတခင်ဂတိတော်သွေးတော်ခြင်းမရှိယုံကြည်အားကြီးတဲ့ဖြစ်ဖះတခင်ကိုချီးမွမ်း၍က
ကတိထားတော်မူတော့သူဒီကတိတော်အတိုင်းတတ်နိုင်တော်မူဒီကိုဆွိတ်စိတ်ဆွဲလန်းလေဤတဲ့အဲ့တော့ဖျားစကားကိုစိတ်ဆွဲလန်းခြင်းကိုယုံကြည်အားကြီးတယ်လို့ခေါ်တာဖြစ်ဖျားစကားကိုမဆွဲလန်းဘဲနဲ့ပြောတာပဲစန်းစာထဲမှာတော့အဲ့လိုတော့ပြောထားတယ်ဒါပေမဲ့အခုအပြစ်မားဒီလိုဖြစ်နေရလေဖျားကတော့အဲ့လိုတော့ပြောတယ်ဒါပေမဲ့အခုအပြစ်မားဒီလိုကြုံနေရတာလေကိုယ်တိုင်ခံစားနေရတာကိုယ်တိုင်ခံစားနေရတာဖျားကဘာပြောထားတာကိုယ်တိုင်ခံစားနေရတာအဲ့တော့ဘယ်လိုလုပ်မှလဲဆိုပြီးတော့လူတွေကအမျိုးမျိုးเนาะဟိုဘယ်လိုပြောမလဲစင်ချီကျမတို့ပိတ်တတ်ကြတယ်ဒီမှာအာဗြဟံရဲ့အသက်တာမှာဘာလုပ်လဲဆိုတော့ဂတိထားတော်မူတော်သူဒီဂတိတော်အတိုင်းတတ်နိုင်တော်မူဒီကိုစိတ်ဆွဲလန်းလေဤဟာလေလုယာအဲ့ဒါကိုယုံကြည်ခြင်းအားကြီးတယ်လို့ခေါ်တယ်ဒီနေ့တင်ပါအောင်ဆွဲလန်းနေလဲငါပတ်စံမရှိရင်ငါလောကမှာအသက်မရှင်နိုင်ဘူးပစ္စံမရှိငါဘတော်မှလူရဝင်မှာမဟုတ်ဘူးငါပညာမတတ်ရင်ပစ္စံမရှိရင်ဟလာငါဘဝကသွားပြီဘာမှလုပ်လို့ရတော့မှာမဟုတ်ဘူးလို့အဲ့ဒါဒီချက်မစွဲလန်းနဲ့လောကရဲ့တန်တားကြီးတွေလောကရဲ့ဏိယာမတွေလောကမှာဖြစ်လေဖြစ်ထရှိတဲ့ဟာတွေမစွဲလန်းပါနဲ့ဖျားစကားကိုစွဲလန်းရအောင်ဂတိထားတဲ့သူဟာဂတိတော်အတိုင်းတတ်နိုင်နေဆိုတာကိုစိတ်စွဲလန်းအဲ့ဒါကယောမရက်တည်တာဖြစ်တယ်နော်ဒီယောကုမမရက်တည်ငါမဖြစ်နိုင်တော့ဘူးငါမလုံနိုင်တော့ဘူးငါမတတ်နိုင်တော့ဘူးဆိုတဲ့အရာကမှာအာဗြဟံမရက်တည်လုံးဝမဖြစ်နိုင်တော့ဘူးအခြေအနေလုံးဝမကောင်းတော့ဘူးဆိုတဲ့အပေါ်မှာအာဗြဟံမရက်တည်ဘယ်အပေါ်မှာရက်တည်လဲခိစကားကိုစိတ်ဆွဲလန်းတယ်ဖန်လို့လို့အခြေအနေသူ့မလွမ်းမုန်းနိုင်တော့မိသွားတယ်ဟဲ့ငါဘလို့အခြေအနေရှိလဲမိသွားတယ်နော်အဲ့တော့ကလေးရလာပြီးမှအိဇက်ရလာပြီးမှဟာငါတို့ကကလေးရနိုင်တဲ့အချိန်မှမဟုတ်တာအဲ့ခါကျမှနည်းနည်းပြန်တတိယဒါပေမဲ့တတိယတွေဆိုတော့လည်းနည်းနည်းပဲမဆွဲချနိုင်ဘူးเนาะဖျားစကားကိုစိတ်ဆွဲလန်းရเนาะတချို့ကတခြားအရာတွေစိတ်ဆွဲလန်းတယ်ဟာလားဆိုတော့တခြားလောကပြောတဲ့အရာတွေเนาะလောကရဲ့တန်တာကြီးတွေလောကရဲ့ခံယူချက်တွေကိုကျမတို့ကဆွဲထားတဲ့အုံနောက်ထဲမှာเนาะကျောင်းလို့ရှိပါတယ်ဟလာဗါရီလဲညလက်သေးညက်ရင်စီးရတတ်တယ်အကျွေးထူတတ်တယ်ဒါဒီချုပ်ဆွဲလန်းနေကျမတို့ကလေဟာဒီဘက်မျက်ခုံးလုံးရင်တော့ဘာဖြစ်မလဲဟိုဘက်မျက်ခုံးလုံးတော့အမျိုးတွေကဘာဖြစ်မလဲအဲ့ဒါဒီချုပ်ဆွဲလန်းနေတာအဲ့ဒါဒီမေးပလိုက်ဦးနောက်ထဲကနေထုတ်ပလိုက်ဘယ်ဘက်မျက်ခုံးလုံးလုံးကကောင်းကြီးရမယ်လို့ဆွဲလန်းမှာဘုရားတခင်ကတင့်ကိုကောင်းကြီးပေးမယ်ဆိုရင်မျက်ခုံးနှစ်ခုလုံးလုံးနေလဲဘုရားကောင်းကြီးပေးမှာဖြစ်တယ်တကိုယ်လုံးလုံးနေလဲဘုရားကောင်းကြီးပေးမှာဖြစ်တယ်เนาะဒါကြောင့်အဲ့ဒါကိုကျမတို့သိဖို့လိုတယ်ဖျားစကားကိုဆွဲလန်းပါလောကရဲ့တန်တာကြီးတွေလောကရဲ့အယူအဆတွေနော်စကပုံတွေအဲ့ဒါတွေကိုမဆွဲလန်းနဲ့ထုတ်ပလိုက်ဖျားရဲ့စကားကိုဆွဲလန်းခြင်းဟာယုံကြည်ခြင်းအားကြီးခြင်းဖြစ်တယ်တော့ဒါကြောင့်အာဗြဟံကိုအဲ့ဒီမဖြစ်နိုင်တဲ့အခြေအနေကလုံးဝမဆွဲချနိုင်ဘူးအာဗြဟံကဖျားစကားဆွဲလန်းပြီးတော့တကယ်ပဲအားကြီးစွာရပ်တည်နိုင်တာဖြစ်တယ်အာဘလိုလို့ရှိတော့မလဲအာဗြဟံအာမရှိပါဘူးเนาะလုံးဝအိုနေပြီဘယ်ကအာရှိရမလဲလောကအနေနဲ့ကြီးရဒါမဲ့ယုံကြည်ခြင်းအရာအာကြီးတယ်အာကြီးစွာနဲ့သူရက်တည်နိုင်အဲ့ဒါသူခန္ဓာကိုယ်အာမရှိမဲ့အသက်ကြီးသွားပြီမဲ့เนาะအသက်ရာနဲ့ကြီးဖြစ်သွားပြီမဲ့เนาะဘာဖြစ်လဲဆိုဖျားစကားကိုဆွဲလန်းတဲ့အခါအာကြီးစွာရက်တည်နိုင်ကျမပြပတ်ချင်တယ်တင်လောကနဲ့ပတ်သက်တဲ့စီစဉ်ဥစ္စာဘယ်အရာကပဲတင်အားကြီးကြီးအဲ့ဒါတွေကတော့တင်ရဲ့အတ္တကိုအမြဲတမ်းရက်ကြည်နိုင်အောင်မစွန့်ဆောင်ပေးနိုင်ပါဘူးဟာပတ်ဆံအရန်ရှိမှပဲတော့ပတ်ဆံကိုအားကိုးရမယ်လို့ထင်ထားကြမှာပဲယောဂါဖြစ်ပြီးအဲ့ဒီယောဂါကိုအကုန်ကုလိုက်တာပတ်ဆံအောင်ကုန်ကျန်းစာထဲမှာတော့မနေ့ကဆမတ်စာရာပြောတဲ့အကြောင်းအရာတွေးတနာဆွဲတဲ့အမျိုးသမီးရှိသမျှဥစ္စာတွေအကုန်ကုန်သွားတယ်ချမ်းသာတယ်ဒါပေမဲ့ရှိသမျှဥစ္စာအကုန်ကုန်ပြီးတော့ဈေးကူရတယ်နောက်ဆုံးတော့ဘုရားနဲ့တွေ့တဲ့ခါမှာအဲ့ဒီဘုရားလုတ်ပေးနိုင်တယ်ဆိုတာယုံကြည်ခြင်းနဲ့သူဘုရားရှိကိုလာတဲ့ခါမှာရှိတဲ့ပတ်စံကရှိတဲ့ဥစ္စာတွေကသူ့ကိုမကင်နိုင်ယုံကြည်ခြင်းကပဲသူ့ရဲ့ယောဂါထဲကနေသူလွတ်မြောက်ခြင်းကိုခံစားရတာဖြစ်တယ်နောက်ကျွန်တော်တို့ဒီနေ့ဘာကိုဆွဲလန်းလဲတင်ပါတွေဆွဲလန်းနေလဲမဟုတ်တာတွေတင်ဆွဲလန်းနေလားအဲ့ဒီအရာတွေထဲကနေကျွန်တော်တို့ဒီနေ့ထွက်ပြောဖျားစကားဖျားဘာပြောလဲအဲ့ဒါကိုဆွဲလန်းရဖျားဘာပြောထားလဲဒီကာလမှာဖျားဘာပြောထားလဲအဲ့ဒါကိုဆွဲလန်းရအခြေအနေတွေအခြေအနေတွေလာမပြောနဲ့ဒီအခြေအနေတွေအားလုံးဟာဒီလိုပဲလောကမှာဖြစ်ပျက်နေတဲ့အရာဖြစ်တယ်เนาะဒ
ဒါကြောင့်ကျွန်တော်တို့ဒီနေ့အခြေအနေကိုပဲမပြောဘဲနဲ့ဘုရားစကားကိုဆွဲလန်းခြင်းဟာယုံကြည်ခြင်းအားကြီးခြင်းလို့ခေါ်တာဖြစ်တယ်ဆိုတဲ့အရာကိုဒီနေ့ပြောပြခြင်းနဲ့တော့ပြီးတော့အဲဆက်ပြီးတော့ကျွန်မဆက်သွားခြင်းနဲ့နားလည်မယ်လို့ကျွန်မယုံကြည်တယ်မနေ့ကကျွန်မပြောသွားတဲ့အရာတော့အစစပိုင်းမှာကျွန်မပြောသွားတဲ့အရာကိုလည်းပြန်ပြီးတော့ကျွန်မပြောပြခြင်းနဲ့အဲ့ဒါကတော့ဗာလဲဆိုဓမ္မရာဇဝင်စတုထဆောင်အခန်းကြီး၄မှာပါတဲ့အကြောင်းအရာဖြစ်တယ်ဓမ္မရာဇဝင်စတုထဆောင်ခန်းကြီး၄မှာပါတဲ့အကြောင်းအရာပေါ့နော်အဲဒီမှာအီလိရှေခင်မှာရှုနေမျိုးသူပေါ့နော်အမျိုးသမီးတယောက်အကြောင်းနာမည်မသိပါဘူးတော့ဆိုတော့ရှုနေမျိုးသူလို့ပဲအဲဒီကအပြစ်တိတာဖြစ်တယ်အဲ့ဒီမျိုးမှာထင်ရှားတဲ့အမျိုးသမီးဖြစ်တယ်အဲ့ဒီအမျိုးသမီးကနော်ပစံချမ်းသာတယ်နော်အဲ့လိုမျိုးထင်ရှားတဲ့အမျိုးသမီးတယောက်ပညာရည်တတ်ကောင်းတတ်မယ်နော်ဒါမှမဟုတ်လူမှုအကျိုးပြုလို့ထင်ရှားတာလည်းဖြစ်ရင်ဖြစ်မယ်ဘောနော်ဆိုတော့အဲ့တော့အဲ့ဒီမျိုးသမီးကဘာလုပ်လဲဆိုတော့ तू ကအီလိရှေကိုတွေ့တဲ့အခါမှာဖျားလူဆိုတာ तू ကတကယ်ပဲယုံတဲ့အတွက်ကြောင့်ဖျားတခင်ရဲ့လူအစ်စ်ဖြစ်တယ်ဆိုတာယုံတဲ့အတွက်သူ့အိမ်မှာနေရာပေးတယ်တော့အဲ့ဒီအကြောင်းအရာမှာပါတယ်ဓမ္မအရာဇဝင်စတုထဆောင်ခန်းကြီးလေးမှာပါတယ်အကြောင်းအရာအကုန်လုံးတော့ကျမမဖတ်ဘူးကျမလိုအပ်တဲ့ point လေးတွေပဲကျမတော့ကြားထဲကနေဖတ်သွားမှာဖြစ်တယ်ဆိုတော့အဲကျမတို့တကယ်အကုန်လုံးတကယ်ပြန်ပြီးတော့လေ့လာခြင်းနဲ့ဆိုရင်ကျမတို့အိမ်မှာပြန်ပြီးတော့เนาะကိုယ့်အနေကိုပြန်ပြီးတော့ဖတ်ပြီးတော့အဲ့ဒီတခန်းလုံးကိုဖတ်ပြီးတီချာလေးလေ့လာလို့ရတယ်ဒီချိန်တော့ကျမအချိန်မရတဲ့အတွက်ကြောင့်အကုန်မဖတ်တော့ဘူးပေါ့เนาะကျမလိုအပ်တာလေးပဲကျမဖတ်မှာဖြစ်တယ်အဲ့တော့အဲ့ဒီအီလိရှဲကသူ့ကိုနေရာပေးတဲ့သူ့အိမ်အပေါ်ထပ်မှာအီလိရှဲအတွက်အခန်းကိုစပယ်ရှယ်ပြင်ပေးတယ်စပွဲတွေမီးအိမ်တွေထိုင်ခုံတွေနဲ့ဂဒင်းတွေနဲ့အကုန်လုံးပြင်ပေးတယ်ဆိုတော့အီလိရှဲကအာဟိုခီးတွေဘာတွေခါမှာသူကအဲ့ဒီအမျိုးသမီးအိမ်ကြုံတဲ့အခါမှာအများအားအဲ့ဒီအထက်ခန်းမှာသူကသူ့အတွက်ပြင်ပေးထားတဲ့ခန်းမှာသူကတော်တော်ပြီးတော့တဲတယ်ညအနားယူတယ်အိတ်တယ်ဆိုတော့အဲ့လိုသူလှုပ်ဆောင်တဲ့အခါမှာတော့ဒီအမျိုးသမီးကိုသူကဘာလို့လဲပြောတဲ့အခါမှာဘာမှမလို့ဘူးလေအေးစေးပဲတဲ့မင်းအတွက်ငါတော့ဘယင်ကိုပြောပေးရမလားဘသူကိုပြောပေးရမလဲအဲအီလိရှဲကပြောတဲ့အခါမှာမလို့ဘူးတဲ့ကျမဘာမှမလို့ဘူးဆိုတော့ဒါမဲ့သားသမီးမရှိဘူးဖြစ်တယ်သူကအဲ့တော့အဲသားသမီးကိုအီလိရှဲကတော့တူတူပဲကျမတို့ပြောရမယ်ဆိုရင်သားသမီးပေးတယ်သားသမီးအဲဆုတောင်းပေးတယ်เนาะဆိုတော့အဲအီလိရှဲကပြောတယ်အဲအဲ့ဒီမှာအီလိရှဲကလည်းတင်းတီနောင်နဲ့အချိန်အရွယ်စိတ်တော့ခါသားကိုဖျက်ရမ်းရလိမ့်မည်ဟုဆိုလင်မိမကအိုရှင်ဖျားတခင်လူကိုတော့ကျမကိုမှုသားမသုံးပါနဲ့ဟုပြန်ပြော၏ဆိုတော့ကိုရောမလိမ္မာနဲ့သူတို့ရှမသားသမီးမရှိနောက်နှစ်အီလိရှဲပြောတယ်နောက်နှစ်အချိန်ရွယ်စေတော့အခါသားကိုဖျက်ရမ်းရမယ်သားရဆိုပြောအီလိရှဲပြောတဲ့အခါမှာအဲ့ဒီအမျိုးသမီးကဘာပြောလဲကိုရောကျမကိုမလိမ္မာနဲ့တော့မညာပါနဲ့ဆိုပြီးအဲ့လိုပြောတယ်အဲ့နဲ့အဲ့လိုပြောပြီးမဲအဲ့ဒီအမျိုးသမီးကအီလိရှဲရဲ့ကောင်းချီးပေးခြင်းကြောင့်သူဟာတကယ်ကိုသားကိုရတာဖြစ်တယ်အဲ့ဒီသားကိုရတဲ့ခါမှာတည့်ရကြတော့အဲ့ဒီသားကနို့ကွာတဲ့အရွယ်ဣတိလလူမျိုးတွေရဲ့နို့ကွာတဲ့အရွယ်လို့ပြောတာ12နှစ်အရွယ်လို့လည်းပြောတယ်ပေါ့နော်ဘယ်ရလဲတော့ကျွန်မလည်းအတိအကျရတော့ကျွန်မလည်းအမ်မပြောတတ်ဘူးဒီလိုအချိန်အရွယ်ရောက်လာတဲ့ခါမှာစပားရိတ်တဲ့နေရာကိုနော်လိုက်သွားရင်းနဲ့သူ့သားကခေါင်းနာရဲဆိုပြီးတော့အဲ့ဒီနေ့မှာသူ့အမေရဲ့လက်ထဲမှာပဲနော်ဆိုတော့သူ့အမေရဲ့ရင်ခွင်မှာပဲအဲ့ဒီကလေးလေးကဆုံးသွားတယ်နော်အသက်မရှိတော့ဆိုတော့အဲ့ဒီမိခင်တယောက်အနေနဲ့နော်ဒီကလေးကအသက်မရှိတော့တဲ့အခါမှာဒီကလေးကိုဘာလုပ်လဲဆိုအမိဒီမြို့ရိုးပေါ်တော့တက်၍အလောင်းကိုဖျားတခင်လူကြီးကတင်ပေါ်မှာထားပြီးလင်တကားကိုပိတ်ခဲ့ယူသွားလေဒီကလေးတည်သွားတယ်ဆိုတာဘယ်သူမှတော့မသိသူတယောက်တည်းပဲသိတယ်သူ့ရဲ့ရင်ခွင်ထဲမှာတည်သွားတာဒီကလေးကခေါင်းနာတယ်နာတယ်လို့ပြောပြီးတည်သွားတဲ့ကလေးကသူကတခါတည်းအဲ့ကလေးကိုယူပြီးတော့ဖျားအဲ့အီလိရှဲကိုသူအခန်းပေးထားတဲ့အခန်းမှာတွားပြီးတော့တော့တွတ်ထားပြီးတော့တကားကိုပိတ်ပလိုက်တယ်ဘသူမှသူဘာမှမပြောတော့ဘာမှမပြောဘဲနဲ့ဘာပြောလဲဆိုသူခင်ဘုံကိုခေါ်ပြီးတော့သူကဘာလို့ကျွန်တော်ဒီဘုရားတခင်ကြီးလူထံတို့ပြေး၍တဖန်ပြန်လာအောင်ညီလို့ပြောတယ်အဲ့တော့အဲ့လိုပြောတဲ့အခါမှာသူခင်ဘုံကဘာပြောလဲဆိုခင်ဘုံကအဘဲကြောင့်ယနေ့တွားခြင်းတည်းလာဇန်နေမဟုတ်ဥပုံနေမဟုတ်ဆိုတော့မိမကကောင်းပါလိမ့်မည်ဟုပြန်ပြောတယ်ဒီနေ့ကျွန်တော်တို့ကဒီအမျိုးသမီးဟာဒီကလေးကိုเนาะတေးတယ်ဆိုတာကိုသူလုံးဝဝင်မခံဘူးဖြစ်တယ်
เนาะมณีอ่ะจมอะเน็งเนี่ยပြောทัวร์เลยดิตุตาตีทัวร์เลยสร้าโกตุนุกกันนี่ตุลงว่าหมดมั้งบาผิดโหเลยสรยิงตุหายงเนี่ยดิกะเลหาไอ้นี่พยาหลูเว้ไปท้าราผิดแต่ตัวจังพยาหลูก็สุตองไปยิงดิกะเลอัตเปลี่ยนชิมเลยตุยงน่ะผิดทีนี้จมรู้ก็จมรู้ก็ไปท้าได้อย่างอาลงหาพยาไปท้าได้หลูตีนยงเนี่ยสรยิงซงชงตวายเลยเปลี่ยนพยาธิกิยาเปลี่ยนไปมาผิดทีนี้ปลอกตวายเลยพยาธิกิยาเปลี่ยนไปมาผิดสรุปทีนี้จมรู้ก็ไอ้ห่ากูไม่ยอมนะฮะง่าหาดีอ่ะซงชงโหไม่อยากซงชงโหไม่ผิดปูหละดีอย่ากูถี่ได้หลูด่าจิเว้ยหละสรุปดีอย่าเป้ไม่อยากปูด่าไม่ชื่อหรอกไม่อยากปูสรุปสวยละหมูญูเนี่ยจมรู้อัตชินตัดเดะตะกาทีมาสรุปดีมาดีอမျိုးตะมี้เนี่ยยงเนี่ยยงจีจีอ่ะดีกะเล้กูง่าไม่ตองปูหละဒီကလေးကိုငါတောင်းခဲ့တာမဟုတ်ဘူးဒီကလေးကိုဖရားရဲ့လူကဖရားပေးခိုင်းလို့ပေးတဲ့အရာဖြစ်တဲ့အတွက်ကြောင့်เนาะဖရားရဲ့လူကဆုတောင်းပေးပြန်ရှင်လာမယ်ငါသားကတေသွားရင်လည်းပြန်ရှင်လာမယ်ဒီနေ့ကျမတို့လည်းအဲ့ဒီအမျိုးသမီးလိုယုံကြည်ခြင်းရှိအောင်ဒီနေ့တင့်ရဲ့စီးပွားရေးတင့်ရဲ့သားသမီးတင့်ရဲ့မိသားစုတင့်ပိုင်ဆိုင်တဲ့အရာအလုံးဖရားတခင်တင့်ကိုပေးထားတယ်လို့တင်ယုံဒီအရာတွေဆုံးရှုံးသွားရင်လည်းဖရားတခင်ကတင့်ကိုပြန်ပေးနိုင်တယ်ဆိုတဲ့ယုံကြည်ခြင်းမျိုးကျမတို့ထားရအောင်เนาะဒီမျိုးသမီးကအဲ့လိုယုံတယ်တင့်စီးပွားရေးကဘုရားပေးထားတဲ့တင့်အလုတ်ဒီအချိန်မှာလူတိုင်းအလုတ်ခက်တဲ့အချိန်ဖြစ်တယ်ဒီအလုတ်ကဘုရားသခင်ပေးလို့တင်လို့ရတယ်လို့ယုံနေဆိုရင်ဒီနေ့အဲ့ဒီယုံနေဆိုရင်ဘုရားသခင်ပြန်ပေးနိုင်တယ်ဆိုတာကိုယုံရအောင်ဒီနေ့ COVID ကြောင့်မလို့เนาะအမျိုးမျိုးနိုင်ငံကြီးအခြေအနေကြောင့်မလို့ဒီနေ့အလုတ်တွေဆုံးရှုံးသွားတယ်ညာညာရှိတယ်ဘာလို့ရမှမသိတော့တယ်လို့ညာရှိတယ်ဒီနေ့တင့်ကိုလောကမှာအသက်ရှင်ခိုင်းထားတာကဘုရားသခင်တင့်ကိုအဲ့ဒီတင့်ကိုအရင်တော့ကလည်းအလုတ်ပေးတယ်အခုရှေ့ဆက်လည်းတင့်ကိုပေးမယ်အလုတ်ရှိပြီးသားဖြစ်တယ်ယုံပါအဲ့ဒါကိုနော်ယုံနေဆိုရင်အာငါ့မှာအလုတ်မရှိတော့ငါ့ဘဝဘလို့ဖြစ်မလဲမသိပါဘာစားတောက်ပြီးနေမလဲဘလို့သေးမလဲအဲ့ဒါတွေစိတ်ကူးမရင်လည်းအဲ့ဒါတွေအုံနောက်တယ်မတဲ့ဒီနေ့ဖရားတခင်အရင်တော့ကပေးတယ်အခုလည်းထပ်ပေးနိုင်တယ်ဒီထက်ပိုကောင်းတာတောင်ဖြစ်မှာနော်ဒီထက်ပိုကောင်းတဲ့ဟာတွေတောင်ဖြစ်နိုင်တယ်နော်အဲ့လိုယုံရအောင်အဲ့လိုယုံနေဆိုရင်တင့်ရဲ့အသက်တာထဲမှာတကယ်ပဲနော်ဒီအမျိုးသမီးကဲလို့ယုံနေဆိုအဲ့ဖီးယားတခင်ရဲ့အမှုပြုခြင်းကိုကျွန်တော်တို့မြင်ရမှာဖြစ်ဆိုတော့ဒီမှာအဲ့ဒီအမျိုးသမီးကတော့သူ့ခင်ပွန်းကိုပြောတဲ့ခါသူ့ခင်ပွန်းကပြောတယ်ဟာဘာကြောင့်ဒီနေ့သွားမှာလဲတဲ့ဒီနေ့ကလာဇာနေ့လည်းမဟုတ်ဘူးဥပုံနေ့လည်းမဟုတ်ဘူးဆိုတော့သူတို့ယုံကြည်တာကဟာလာဇာနေ့မှဥပုံနေ့မှသွားပြီးတော့သောုံတစ်ခုဖျားလူရှိသွားမယ်ဆိုရင်အဲ့ဒီချိန်ကြမှာသွားတဲ့နေလို့ထင်တာဖျားကိုယုံကြည်ခြင်းနဲ့ကျမတို့နော်ရှောက်လန်းဖို့အတွက်ဖျားကိုကျမတို့တောင်းဖို့ဖျားနဲ့သွားလာဖို့အတွက်လမ်းနေမဟုတ်ဘူးဥပုံနေမဟုတ်ဘူးနေ့တိုင်းရဩမိုးတွင်းဆိုတော့ငါတို့ဒီလိုမျိုးကြုံရမှာပေါ့ဩဆောင်းတွင်းဆိုတော့ငါတို့ဒီလိုဖြစ်မှာပေါ့လေဩနွေရာသီဆိုတော့ငါတို့တွေဒီလိုပဲဖြတ်တန်းရမှာပေါ့လို့တင်အဲ့လိုမခံယူပါနဲ့တင်ရဲ့တက်တာထဲမှာယုံကြည်ခြင်းရှိတဲ့လူကလေဘယ်နေ့ပဲဖြစ်ဖြစ်ဘယ်မိုးတွင်းဆိုရင်ငါတို့တေချာပေါက်တုတ်ကွေးဖြစ်မယ်ဒါဒီမယုံနဲ့မိုးတွင်းဆိုတော့လေတုတ်ကွေးရောကနဲ့ဘယ်သူမှမကင်းနိုင်ဟေးမိုးတွင်းရောက်လာလားဆောင်းတွင်းရောက်နွေပဲရောက်သွားသွားနော်အဲ့ဒီကာလတွေနဲ့မဆိုင်တဲ့အရာကိုဘုရားခင်တင့်ကိုပေးမှာဖြစ်တယ်အဲ့ဒါဘသူတွေရလဲယုံကြည်ခြင်းရှိတဲ့လူရဒါမှမဟုတ်တော့မိုးတွင်းရောက်တီချာတဲ့တင်တုတ်ကွေးဖြစ်လိမ့်မယ်သူများတုတ်ကွေးပြင်းတင်တုတ်ကွေးဖြစ်လိမ့်မယ်ဆောင်းတွင်းရောက်ဖြစ်နေကြဟာတင်ခံစားရလိမ့်မယ်နွေရာသီရောက်လည်းတင်ဖြစ်နေကြဟာတင်ခံစားရလိမ့်မယ်နော်ဟာအခုနိုင်ငံရေးတိတ်မကောင်းလူတွေအလုပ်ပြုတ်ကြတယ်ငါလည်းအလုပ်ပြုတ်ဟာအခုယောဂအခြေအနေကမကောင်းဘူးဟလာလူတွေကဟလာဒီယောဂအခြေအနေကြောင့်အလုပ်တွေပြုတ်တယ်ဟလာယောဂတွေကုဆတ်တယ်ငါလည်းကုဆတ်မယ်တင်မှာအကုန်ဖြစ်လိမ့်မယ်ယုံကြည်ခြင်းရှိတဲ့လူကအဲ့လိုလုံးဝမဖြစ်ဘူး။နော်လူတွေကဟာလဇန်းနေဥပုံနေဟာဒီနေ့ကဘာနေအဲ့ဒါတွေနဲ့မဆိုင်။မိမကဘာပြောလဲကောင်းပါလိမ့်မယ်။ဘယ်နေ့မဆိုကောင်းလိမ့်မယ်။ယုံကြည်ခြင်းရှိတဲ့လူအတွက်ကဘယ်နေ့မဆိုကောင်းနိုင်။ဘယ်နေ့ပဲဖြစ်ဖြစ်စတင်ဖို့ကောင်းတယ်။ဘယ်နေ့ပဲဖြစ်ဖြစ်ယုံကြည်ခြင်းနဲ့တက်ရှင်မှာတင့်တွက်အကောင်းဆုံးသောအရာတွေဖျားခင်ပေးမှာဖြစ်တယ်။လဇန်းနေလားဥပုံနေလားဟလာမိုးရာတီလားနွေရာတီလားဆောင်းရာတီလားအဲ့ဒါတွေမကြည့်နေနဲ့။ယုံကြည်ခြင်းနဲ့အသက်ရှင်တဲ့လူကအချိန်နာရီမရွေးရာသီမရွေးဒီနေ့ဘယ်နေရာမှာပဲဖြစ်ဘလို့အချိန်နေမှာပဲဖြစ်ယုံကြည်ခြင်းနဲ့အသက်ရှင်သူများနဲ့မတူတဲ့အရာကိုတင့်တက်တာတွေမှာခံစားရမှာဖြစ်နမိတ်လက္ခဏာတွေကောင်းချီးမင်္ဂလာတွေခံစားရမှာဖြစ်ဩဒီအချိန်တော့ဟုတ်မှာပေါ့ငါတို့ကလူငယ်အချိန်မို့လို့အာအခွားကြီးပွန်းလို့ငါကဘလို့မို့လို့အဲ့ဒါမယုံပါနဲ့ယုံကြည်တယ်ဆိုတာဖျားတတ်နိုင်ခြင်းမှာယုံပါတင်အိုရာတွေမအိုရာတွေဘယ်ရာသီတွေဟလာဘယ်နေ့တွေ
ဘယ်ယာဒီဥဒုတွေအဲ့ဒါတွေမယုံနဲ့ဖျားပြောတဲ့အရာကိုကျွန်တော်တို့ယုံရမှာဖြစ်ဒီနေ့ဒီအမျိုးသမီးကအဲ့ဒါတွေကိုယုံတာမဟုတ်ဘယ်နေ့ပဲဖြစ်ဖြစ်ငါယုံကြည်ခြင်းနဲ့ငါသားအသက်ရှင်ဖို့အတွက်ဒီနေ့ကအကောင်းဆုံးပဲနော်ဟာဥပုံနေ့အထိငါဆောင်းလိုက်အောင်မယ်ဟာလာဒါမှမဟုတ်တေးပြီပဲနော်တေးပြီဆိုရင်တော့မြေကြီးတဲ့မြို့ကတော့မှာပေါ့ထုံနှန်းစင်လောက်သူလည်းမကောင်းတေးပြီဆိုတော့မြေကြီးတဲ့တွမြို့မှာသူလည်းမကောင်းဘာလို့လဲဖျားတခင်ရဲ့အိတ်ခမ်းဖျားတခင်ရဲ့လူအတွက်သူနေရာပေးထားတဲ့အိတ်ခမ်းထဲမှာတွားပြီးတော့အဲ့ဒီကလေးလေးကိုသူတော့ထားတဲ့အိတ်ကတည်းကထားပြီးတော့သူဟာဖျားတခင်ရဲ့လူရှိတဲ့တောင်ကိုကရမီလာတောင်ကိုတွားတယ်လို့ပြောတယ်အဲ့လိုခยีတွားယူဖျားတခင်လူရှိရာကရမီလာတောင်ပေါ်တို့ရောက်ကြည့်ကိုဖျားတခင်လူကြီးအဝေးကမြင်တော့ကမိမိဂျွန်ဂီယာစီကိုခေါ်ပြီးရှုနေမျိုးသူမိမလာဤတင်ပြေး၍ကြီးဥချူပြုတ်ပြီးလင်ကိုတိုင်းမာဤလောခင်ဘောမာဤလောသူငယ်မာဤလောကိုစေလို့ရမေးစီတော့မိမကမာပါဤဟုဆို၏အဲ့တော့အီလီရှဲကလည်းအဲ့ဒီအမျိုးသမီးလာတာတွေ့တဲ့အခါမှာနေတယ်တွမေးဆန်းနဲ့တွမေးဆန်းဟိုမှာလာနေတယ်ငါတွေ့ရတယ်ဒီမှာတောင်ဝန်းဘောကနေတွေ့ရတယ်မင်းတွမေးဆန်းကြာစီသူခင်ဘောကိုတိုင်းမာဤလောကိုတိုင်းကိုကြမ်းမာလာယောက်ျားကိုကြမ်းမာလာตาวจำมาล่ะตั้วมีสอไอ้หมูตะเมียมาเด้จำมาเด้ไอ้ซีบะตุลาละตะซงตะคู่จ่องลาเด้だใบแม้ตู้เยอัตตตามาตู้ยုံนาโกเว้ตู่เปียวเด้อะเชอเนโกมะเปียวดีนี่จมารุตะคาตะเลมาลีพยาธิกินจมารุโกเนาะโหบลูเปียวมะแลเม้ดองมะเม้ตีจมารุอะเชอเนเว้เปียวเนี่ยพยาเยญ่่มอกดอลาโกรอเยอะเชอเนละดีโลမျိုးโคโลမျိုးโกเนาะอะเชอเนจ่าบลูรีผิดนี่บีบารีผิดนี่บีโกรอဒီနေ့အခြေအနေကိုပြောဖို့နေဖျားတင်ဟာဖျားမျက်မှောက်တော်ကိုရောက်လာလားဒီနေ့ဖျားတင်ယုံတဲ့အရာကိုဖျားကိုပြောဖို့ရောက်လာဒီနေ့ကျမတို့အဲ့ဒီအရာကိုတော့အများအားကျမတို့တတိထားမယ့်အရာဖြစ်တဲ့ဖျားရဲ့မျက်မှောက်တော်ကိုရောက်လာတဲ့အခါမှာအခြေအနေကိုပြောဖို့မဟုတ်တင်ယုံတဲ့အရာကိုပြောဖို့ကိုတော့ကျွန်ုပ်ယုံတယ်ဟလာတင်ပါကိုယုံတယ်ဒီအဲ့ဒါကိုပြောဖို့လိုတာဖြစ်နေ့တိုင်းမှာလူတွေကမေးမယ်တော့တင်ကိုအခြေအနေကောင်းလားတင်ဆိုးမယ်လို့ယုံလားတော့တင်ဘာပြောလိုက်လဲအဲ့ဒါတင်သက်တာထဲမှာတင်ယုံတဲ့အရာဖြစ်ကောင်းတယ်အေးဆေးပဲလာဖျားကောင်းကြီးပေးမယ်ဘယ်နေ့ဖြစ်ဖြစ်ပေးမယ်ဘာယာတီဥတုမဆိုပေးမယ်ဖျားကနော်ဘလို့အချင်းနေမဆိုဖျားကကြမ်းမာစီမယ်ကောင်းကြီးပေးမယ်ငါ့ကိုဘလို့အချင်းနေမျိုးမှဆိုငါ့ကိုအလုတ်ပြန်ပေးမယ်ဟဲ့လားအလုတ်ကောင်းတဲ့အရာတွေဖျားတခင်ပေးမယ်အဲ့ဒါတွေဝန်ခံပါအဲ့ဒါယုံကြည်ခြင်းစကားဖြစ်ယုံကြည်ခြင်းစကားဖြစ်အဲ့တော့အဲ့ဒီအရာတိုင်းဒီအမျိုးသမီးဟာယုံကြည်ခြင်းအကျင့်ကိုကျင့်တယ်ပြင်ပိုင်းမှာသူမယုံတော့သူမပြောဘယ်လိုလို့ကိုရော့ရှီရောက်လာတာလေနော်အလကားကနေအားရလာလဲမလားဟဲ့လားဆိုတော့ဟာဒီမှာအပျော်လဲပျော်ပွဲစားလာမလားတယောက်တည်းထွက်လာတာနော်ပျော်ပွဲစားဆိုရင်လဲတားတွေယောက်ျားတွေပါမှာပေါ့အခုကတယောက်တည်းမြင်လာတော့မှအခြေအနေကောင်းလားဟဲ့လားကျမ်းမာသလားလာမေးတယ်မာနိုင်မလားမာရင်တော့လိုက်လာမှာပေါ့ပြန်လာစားနေလည်းမဟုတ်ဘူးဥပုံနေလည်းမဟုတ်ဘူးငါတို့ကဒီမှာငါကဘာလာလုပ်လဲဒါတော့မခက်မှန်းတက်ဘူးလားလို့သူပြောစရာအကြောင်းရှိတယ်ဒါပေမဲ့အဲ့လိုမပြောဘူးအချိန်တွေတစ်ခုခုမလို့လာတာပေါ့ဟဲ့လားမကောင်းတဲ့အချိန်တွေတစ်ခုခုရှိလို့လာတာပေါ့ဆိုတာလည်းမပြောဘူးအဲ့ဒီမျိုးသမီးကဟဲ့လားဂီယာစီကလာမေးတယ်အီလီရှဲကလည်းမေးခန့်လိုက်တယ်ဖတ်တီတီပဲလာတာအာဘာကိစ္စလဲဆိုတာတော့မှမမေးဘူးနော်အဲ့တော့ကျမ်းမာသလားလို့ပဲသွားမေးတယ်အော်ကျမတို့လာတဲ့အခါမှာဟာလာကျမတို့အိမ်ကိုလာတဲ့အခါမှာတင်လက်သူများအိမ်ကိုဧည့်သည်လုပ်ပြီးသွားတဲ့အခါမှာဟာလာတကားကမဖွင့်ပေးသေးဘူးဟိုချမ်းအပြစ်မှာပဲရှိနေတော့မှရှိသေးတယ်နော်မေးမယ်တင်ကိုဟာလာဟဲ့နေကောင်းလားနေဒီမှာဟိုအဲ့ဒီမှာနေအဆင်ပြေတယ်မလားနေသမီးစားပြီးပြီမလားဆိုပြီးတော့ချမ်းပြင်ကိုကချမ်းအပြစ်မှာရှိနေလို့အဲ့ဒါပဲလမ်းမင်းနေမယ်ဆိုရင်ဘလို့အတိတ်ပဲရှိမလဲစနာကြည့်เนาะဆိုတော့ဘာလာလောက်တာလဲဘာကိစ္စလဲမေးတယ်ဆိုရင်အတိတ်ပဲရှိသေးတယ်အခုဟာအဲ့လိုမဟုတ်เนาะဂီယာစုတွားမေးခိုင်းတယ်ဗါလဲနေကောင်းလားတဲ့ဟဲ့နေကောင်းလို့ငါဒီမှာငုတ်တုတ်လာတာလေငါဒီမှာလမ်းလျှောက်လာငါနေကောင်းလို့လာတာဗောဆိုတော့ကျမတို့ဒါဆိုရင်တော့ပြက်တနာနဲ့ဆိုရင်တော့ဘယ်သူမှလာစကားမပြောနဲ့နော်စိတ်တူမယ်ဆိုတာကြီးပဲနော်တခါတလေမှာကျမတို့နော်တစုံတယောက်ကိုစိတ်တူဝင်တော့မှတအိမ်လုံးကိုကျမတို့ကမဲပလိုက်တာတခါလဲနော်ပြောပလိုက်တာအော်ပလိုက်တာနော်အစင်ပြေလားလို့ခါလဲကောင်းကောင်းမုံမေးတဲ့တောင်အဲနင်းမျက်စိကားနေလားငါ့ကိုအဲ့လိုမေးရလားကျမတို့ကနော်ကျမတို့ရဲ့
အစမပြေမှုတွေဒေါရအဖြစ်နဲ့လူတွေပေါ်မှာကျွန်တော်တို့ကပုံချတဲ့တခါတလေအိမ်မှာမွေးထားတဲ့ခွေးတွေကြောင်တွေအစပါတယ်ပန်းအိုးတွေအစပါတယ်ကျွန်တော်တို့ရဲ့ဒေါရတွေဆိုတော့အဲ့ဒီမှာကျွန်တော်တို့ကပုံချတတ်တယ်ဒီမှာဒီအမျိုးသမီးကသူ့ကိုဘာပဲလာပြောပြောဘလို့လာမေးမေးအတိတ်ပဲရှိတာပဲမေးမေးမရှိတာပဲမေးမေးယုံကြည်ခြင်းစကားပဲပြောတယ်ဒီနေ့ကျွန်မပြပြချင်တယ်လူတွေတင့်ကိုအတိတ်ပဲရှိတာပဲပြောပြောမရှိတာပဲပြောပြောယုံကြည်ခြင်းစကားပြောဖို့လို့ဟာအေးဘလို့အဆင်ပြေမလဲနေမစနာကြီးလေနေအောင်တော့မရှိဘူးလားနေသာတော့မစနာတတ်ဘူးလားဖျားတခင်ရဲ့လူဖြစ်ပြီးတော့ငါကအလကားနေမှဒီမှာလာပြီးလာလဲမလားနေမစင်စားတတ်ဘူးလားလို့မပြောဘူးအမှုတော်ဆောင်ဖြစ်ပြီးဒါလေးတော့မသိဘူးလားလို့သူအပြစ်မပြောကျမတို့သာဆိုပြောပြီနော်အဲ့လိုဆိုတော့ကျမတို့လို့မပြောပါဘူးကျမသာဆိုရင်တော့ပြောရင်ပြောမိမှာပြောလို့မရနော်ဆိုတော့ဒီမှာရှင်နေမျိုးသူကသူ့ကိုဘလို့လာမေးမေးလုံးဝယုံကြည်ခြင်းစကားပဲပြောတယ်ကျမပြပြချင်တယ်ဘသူကလေကျမကိုဘလို့ပြောလို့ရန်စလို့တော့ရန်မစတာပဲဖြစ်ဖြစ်ခနဲ့တာပဲဖြစ်ဖြစ်ရွဲတာပဲဖြစ်ဖြစ်ထော်တော်ကန့်လန့်လောက်တာပဲဖြစ်ဖြစ်နော်ရွဲမဲ့ပြီးပြောတာပဲဖြစ်ဖြစ်တို့တွေကြိုက်တယ်လို့ပြောပါစေတင်ပြောရမယ့်အရာကယုံကြည်ခြင်းစကားပဲအာမင်တင်ပြောရမယ့်အရာယုံကြည်ခြင်းစကားပဲဖြစ်တယ်အာ तू ကအရင်ရန်လာစလို့လေ तू ကငါ့ကိုအရင်ပြောလို့လေငါလည်းပြောထက်ပလိုက်တယ်ဆိုတာမျိုးမလုတ်ပါနဲ့အမျိုးသမီးများเนาะဆိုတော့ကျမတို့ဒီနေ့ဘသူဘာပြောပြောကျမတို့ယုံကြည်ခြင်းစကားပြောဖို့ပဲလိုတာဖြစ်เนาะဆိုတော့တကယ်ခွန်အားပေးခြင်းနဲ့အမျိုးသမီးတွေကျမတို့เนาะအာစိတ်ခံစားချက်အတိုင်းပေါက်ကွဲလိုက်တာမျိုးမဟုတ်ပဲနဲ့เนาะဆိုတော့ဒီနေ့ကျမတို့ဘသူဘာပဲလာပြီးပဲနေငတုံးနေငအားနေမသိဘူးဘာပဲပြောပြောကျမတို့ယုံကြည်ခြင်းစကားပဲပြောရအောင်သင်ယုံကြည်နေတဲ့အရာကိုပဲသင်ပြောရအောင်ဟဲ့နေအတော့မကြဘူးဟောနင်လောက်တာမအောင်မြင်ဘူးဗောလူတွေကပြောမယ်ဒါပေမဲ့တင်ယုံကြည်ခြင်းစကားပဲပြောပါဖြစ်လာမယ်ဒီတစ်ချိန်တော့မရမအောင်မြင်သေးပြီမယ်ဖရားတခင်ငါ့ကိုဖြစ်စေမယ်အောင်မြင်ကိုအောင်မြင်ရမယ်မှာတနေ့ငါအောင်မြင်အောင်မြင်ရမယ်နော်နောက်တစ်ချိန်ငါလုံးဝအောင်မြင်မယ်ဆိုတဲ့အရာမျိုးကျမတို့ပြောရအောင်နော်မင်းလုံးလိုက်ရင်အဲ့လိုကြီးပဲဟလာလူတွေကပြောလိမ့်မယ်မင်းလုံးလိုက်ရင်အဲ့လိုတလွဲကြီးပဲဟေးငါမလွဲစီရအောင်ငါအကောင်းဆုံးဖြစ်လာမယ်ရှေ့ဆက်အနာဂတ်မှာငါအကောင်းဆုံးနေငါလုံနိုင်လာမယ်ယုံကြည်ခြင်းစကားပြောရအဲ့တော့ကျမတို့ကယုံကြည်ခြင်းမဟုတ်ဘဲနဲ့မင်းလုံတလွဲပဲပြောမင်းလာလုံကြည့်လေနင်းအောင်ရလို့လားနင်းကဘလောက်တော်လို့လဲဆိုတဲ့အရာတွေကျမတို့တော့မပြောတော့အဲ့ဒီအချင်းကြီးစကားတွေကိုကျမတို့မပြောဘဲနဲ့တော့ငါတို့ရလာမယ်ဒီနေ့တော့ငါဒီလိုဖြစ်ရင်ဖြစ်မယ်ဒါပေမဲ့တင့်မစက်ကပြောရမယ့်အရာက तू ကဟလာသူကပြောလို့ငါကပြောရတယ်ဆိုတာမျိုးမဟုတ်ပဲနဲ့သူကပြောလို့ကိုကပြောလိုက်တာဆိုတာမျိုးမဟုတ်ပဲနဲ့ဒီနေ့ဘသူဘာပြောပြောယုံကြည်ခြင်းစကားပြောရအောင်တင်ယုံကြည်တာကိုတင်ပြောထုတ်အောင်နော်ဒီမှာရှုနေမျိုးသမီးလိုပဲတင်ယုံကြည်တဲ့အရာကိုတင်ပြောရအောင်နော်ဆိုတော့ဒီမှာ तू ကဟဲ့လားတချို့တွေကလေစကားပြောလိုက်အဲ့ဒီစကားအရာရွဲတာရှိတယ်လေနော်ဆိုတော့အမျိုးသမီးတွေများတော့အားဖြစ်ဖြစ်တယ်အဲ့ဒီရွဲပြီးတော့ပြောတဲ့အရာလေအမျိုးသမီးတွေများတော့အားဖြစ်ဖြစ်တယ်ဆိုတော့ပြောတတ်တယ်ပေါ့နော်အခုလိုမျိုးဟာလာရှင်နေမျိုးသူခီးကြီးမောမောပန်းပန်းနဲ့အဲ့ဒီကရမီလာတောင်းကိုတက်လာပါတယ်ဆိုမှကရမီလာတောင်းကိုကျမတို့တက်သွားဖူးတယ်ကျမတို့တက်တုန်းကတော့လမ်းလျှောက်မတက်ရပါဘူးကားနဲ့တက်ရနော်ဆိုတော့ဟာတခါတည်းကိုယ်ပတ်ပြီးတော်တော်ကိုမြင်တယ်အရာဖြစ်တယ်နော်ဆိုတော့အဲ့လိုတက်တဲ့ခါမှာဟာအဲ့ဒီတော့ကလမ်းလျှောက်ပြီးမီးနဲ့မီးကိုစီးရင်တောင်မှမောမှာဖြစ်တယ်အဲ့လိုတက်လာတဲ့လူဟာလာနေကောင်းလားဘာကိစ္စလာတာလဲဘာလုပ်ချင်လို့လဲဘလို့ဖြစ်ချင်လို့လဲမမေးပဲနဲ့နေကောင်းလားနေရောနေကောင်းနေရောကြာနေကောင်းနေသားနေကောင်းလားတွားမေးတယ်ဆိုတော့နည်းနည်းတလွဲဖြစ်တယ်လို့ပဲပေါ့เนาะဆိုတော့ဒါပေမဲ့ဘသူဘာပြောပြောဘသူအပြစ်ပဲတင်တင်ဘသူကကိုယ့်ကိုအနုလက္ခဏာပြောရင်ပြောပါစီယုံကြည်ခြင်းရှိတဲ့လူကယုံကြည်ခြင်းစကားကိုပြောရအောင်ဒီနေ့အမျိုးသမီးတွေဘသူဘာပြောပြောเนาะကျမတို့တခါတလေမှာနောက်ရှိအမျိုးသမီးတွေဆိုရင်နောက်တစ်ခုခုလို့လို့လွဲသွားအများအားပြောခံရတာအသုံးကိုမကြဘူးနော်အမေတချို့အပြောခံရတတ်တယ်နော်ဆိုတော့အပြောခံရတဲ့လူချင်းချင်းပဲနားလဲအာတချို့အင်တောင်မကြသေးတဲ့လူတွေကလည်းမိဘတွေပါပြောလဲတခုခုလုတ်ပြီးလွဲပြီးဆိုရင်လေအတုံးကိုမကြအောင်နင်းဘယ်တော့မှအတုံးကြမှာမဟုတ်ဘူးနင်းဘယ်တော့မှလုံနိုင်မှာမဟုတ်အဲ့ဒါတွေပြောလိုက်ရင်လေကျမတို့ကလုံနိုင်မယ်ကဖျားပြင်းငါ့ကိုလုံနိုင်ခိုင်းလိမ့်မယ်နော်လုတ်ခိုင်းရတဲ့အခွင့်ကိုတကယ်လုံနိုင်ရတဲ့ခွန်အားဖျားငါ့ကိုပေးလိမ့်မယ်ယုံကြည်ခြင်းစကားကိုပြန်ပြောပါနော်ဆိုအာအဲ့လိုပဲပြောနေရပါပဲအဖေတို့အမေတို့ကဘာဖြစ်တယ်ဟဲ့လား။ now အဲ့လိုပဲပြောနေကြတော့ဒီမှာနင်တို့အဲ့လိုမျိုးတွေမပြောဘဲနဲ့ဒီနေ့ကျွန်တော်ယုံကြည်ခြင်းစကားပြောရအောင်။ပို့လုံနိုင်လာမယ်။ပို့ပြီးတော့ဘုရားတခင်အသုံးပြုလာမယ်။ဘုရားကောင်းချီးပေးလာမယ်။နော်။
နေလုံးလိုက်တလွဲပဲနောက်ဘယ်တော့မှမလွဲတော့ဘုရားခင်ကအသက်လုံနိုင်ရတဲ့အခွင့်ဘုရားခင်ပေးလိမ့်အသက်ထက်ကျော်လွန်တဲ့အကောင်းဆုံးသောအရာတွေလုံနိုင်တဲ့အခွင့်ဘုရားခင်ပေးမယ်ဆိုတဲ့ယုံကြည်ခြင်းစကားမျိုးကျွန်တော်တို့ပြောရအောင်လို့အားပေးခြင်းနဲ့နော်ဒီအမျိုးသမီးဟိုကျွန်တော်တို့ကြည်ခြင်းအားဖြင့်ဆိုတော့အဲ့ဒီမှာဗာပြောလဲဆိုရင်တော့ဘုရားခင်လူရှိရာတောင်ပေါ်တို့ရောက်တော့ကသူဤခြေတို့ကိုဖက်လိဂေဟာဇီဒီစီတာချင်းကချင်းလာလေဘုရားခင်ဤလူကသူ့ကိုမစီတာနဲ့သူ့ကြီးစိတ်ညိုးငယ်ခြင်းရှိ၏အကြောင်းအရာတော်မှမပြောပြရတော့အောင်အင်မတန်မှဝန်းနေနေတာဖြစ်တယ်ဝန်းနေနေတယ်ဝန်းနေနေကျွန်တော်တို့ကစကားအကောင်းမပြောချင်တော့ဘူးဆိုတာเนาะဝန်းနေနေတော့ခုနလိုအခြေအနေမျိုးနဲ့ကိုယ်လာမင်းမယ်ဆိုကိုကပို့ပြီးတော့မှအော်ငိုပြီးတော့တခါတဲ့เนาะအဲဖြစ်ရမယ့်အခြေအနေမျိုးကိုသူမလုပ်ဘူးအဲ့ဒီအီလီရှဲနားကိုရောက်တဲ့ခါမှာတခါတဲ့အီလီရှဲရဲ့ခြေထောက်ကိုဖက်တယ်ပြီးရင်ဘယ်လိုပြောမလဲသူတို့ခြေကိုဖက်ပြီးဖျားခြင်းတော့အဲ့ဒီအမျိုးသမီးဟာတခါတဲ့အဲ့ဒီအီလီရှဲကိုတွေ့ရတဲ့ခါမှာခြေထောက်ကိုဖက်ပြီးတော့တခါတဲ့အဲ့လိုမျိုးသူစိတ်ညှိုးငယ်ပြီးနေတယ်အဲ့တော့ဂီယာဇီကတားမလို့လာတော့မှအီလီရှဲကမတားနဲ့သူဟာအလွန်စိတ်ညိုးငယ်ခြင်းရှိတယ်เนาะအဲ့တော့ထိုအကြောင်းကိုတဲ့ထာဝရဘုရားဒီငါအာမပြဝတ်ထားတော်မူပြီဟုဆို၏ဒီနေ့ကျွန်မပြောပြချင်တယ်ဘုရားလူတွေဘုရားသခင်တင့်ကိုဘာမှမဖော်ပြဘူးဘုရားလူတွေအပြည့် prophet ပြုချက်စကားလည်းတင့်မှာအများကြီးတိတ်မရှိဘူးဟုတ်လားအာမငယ်ပါနဲ့ဒီမှာအီလီရှဲပေါ်တင်မဲ့ဝင်ခံတာဒီအမျိုးသမီးဘာဖြစ်လာလဲသူတကယ်ကိုမသိတာသူ့လောက်တော့အီလီရှဲဆိုတာအဲ့ဒီခေတ်ကာလမှာလေရန်သူနိုင်ငံမှာအိတ်ခမ်းထဲမှာတိုးတိုးပြောတဲ့စကားတော်မှကြားနိုင်အဲ့လောက်ထိတော့ဘုရားသခင်ကသူ့ကိုကြားနိုင်ရတဲ့စုဂျေဇူးကိုပေးထားတဲ့အီလီရှဲတောင်မှငါမသိဘူးတဲ့ဒီမိမဘာဖြစ်နေလဲငါမသိဘူးတဲ့ဘုရားသခင်ကတော့မပေါ်ပြဘူးအရန်ရိုးသားတယ်နော်အီလီရှဲကနော်အမြဲတမ်းဘုရားပေါ်ပြပြီးဘုရားစကားကိုရေးရင်းရင်းပြောတတ်တဲ့အီလီရှဲငါ့ကိုမပေါ်ပြဘူးတဲ့ဒီနေ့ကျမတို့ကဘုရားသခင်မပေါ်ပြဘူးဆိုတာကိုလည်းရိုးရိုးသားသားပြောတတ်ဖို့လိုတယ်ဒီအရာကိုကြည်ကျင်အပြည့်ကျမတကယ်ခွန်အားရတယ်အီလီရှဲနော်အဲ့တော့ဒီအမျိုးသမီးရှိမှတဲ့စိတ်ညှိုးငယ်ခြင်းရှိတယ်တဲ့ထိုအကြောင်းကိုထောက်ရဘုရားကြီးငါအားမပြတဲ့ဘုရားထားတော်မူပြီးငါ့ကိုမပေါ်ပြအောင်ငါမသိဘူးတဲ့တကယ်တော့အီလီရှဲဆိုတာအရာအလုံးကိုသိတယ်အဲ့ဒီခေတ်မှာအရာခတ်သိမ်းကိုသိတယ်သူဖြစ်တယ်ကျမပြောသလိုပဲသူများတိုင်းပြည်မှာကိုယ်နိုင်ငံမှာမဟုတ်တော့သူများတိုင်းပြည်မှာရှင်ဘုရင်ရဲ့အလုံးဂျုံဆုံးအိတ်ခမ်းမှာနော်ပြောတာတူတူလေးပြောတဲ့ဟာတော့မှအီလီရှဲအကုန်တိတဲ့အခွင့်ကိုဖျားပေးထားတဲ့ပုံကိုဖြစ်တယ်ဒီပုံကိုတော့မှရိုးရိုးသားသားပဲသူဝင်ခံတယ်ငါ့ကိုမပေါ်ပြောင်းငါမသိဘူးတဲ့ဒီမျိုးသမီးဘာဖြစ်လဲငါမသိအဲ့တော့ဒီနေ့တင်တဲ့ပတ်သက်တဲ့အကြောင်းအရာကိုဟလာလူတွေကမသိဘူးနားမလည်ပြီးတဲ့အရာကိုကျမပြောပြချင်တယ်အယမ်းမခံစားပါနဲ့ဒီမှာလဲအီလီရှဲကိုမပေါ်ပြအောင်ဒီမျိုးသမီးဘာကြောင့်လာလဲဘာဖြစ်တယ်လဲဆိုတာကိုလုံးဝမပေါ်ပြအောင်ဖေဟာမသိစေဘူးဟာလာအဲ့ဒီမျိုးသမီးလာမောမောပန်းပန်းနဲ့လာတာကမင်းဘာကြောင့်လာလဲမင်းသားကဆုံးသွားပြီအဲ့ဒါကြောင့်ငါ့ကိုလာခေါ်တာမလားငါအခုလိုက်ခဲ့ဖို့ငါပြင်ထားတယ်ဟာဒါမျိုးမပြောအဲ့လိုဒါပြောရင်ဒီမျိုးသမီးဘလောက်တောင်အာသက်မလဲစဉ်းစားကြည့်ဘလောက်တော့အာသက်သွားမလဲဟာဖျားတခင်ကငါ့ကိုအဲတကယ်မဆတာပဲဖျားတခင်ငါ့ကိုတကယ်ယူဆိုင်တာပဲနော်ငါခံစားနေရတဲ့အရာကိုဖျားတခင်လူကိုပေါ်ပြပြီးတော့ဒီလိုဖြစ်တယ်ဆိုပြီးသူ့တော်တော်လေးစိတ်သက်သာရရဒါပေမဲ့ဒီမှာဒီလောက်ဖျားတခင်ရဲ့လူရဲ့ခြေတော်ကိုလာပက်တဲ့အခြေအနေထိတောင်မှအေလိရှဲကခက်တီတီပဲဖျားတခင်ငါ့ကိုဘာမှပေါ်ပြရတဲ့ဒါနဲ့ပတ်သက်ပြီးတော့နော်ထူးဆန်းတယ်ဒါကြောင့်တင်နဲ့ပတ်သက်ပြီးတော့ဘယ်သူမှဘာမှမခံစားစေဘူးဟာအခုတော့ပြဿနာတွေအများကြီးကြုံနေတာဟဲ့လားကျမတို့အဲမို့တော်ဆောင်တယောက်ယောက်ကဟေးနင်ပြဿနာတွေအများကြီးကြုံနေရတာငါခံစားရတယ်အိမ်မက်မက်တယ်နော်ဆုတောင်းပေးတယ်နော်ဆိုဟာပြောလိုက်တာတကယ်နော်ယင်ထဲမှာအရန်အတိုင်းမသိကိုပြောတယ်နော်အဲ့ဒီကြုံနေရတဲ့ပြဿနာအလုံးတော်ပြေလည်သွားသလိုခံစားရတယ်ဒါပေမဲ့ဒီမှာဒီအမျိုးသမီးကအဲ့ဒါမကြုံရအောင်တလောက်သားတည်သွားတာတော့မှနော်ဘုရားတခင်လူကငါဘာမှပေါ်ပြရဘူးတဲ့ဘုရားတခင်ကဝတ်ထားတယ်တလောက်ခြေတလုံးသားဖက်တဲ့အခြေအနေကြီးလဲဘုရားတခင်ကသူ့လူကိုဘာမှပြောတာနော်အဲ့ဒီအခြေအနေမျိုးကြုံလာရင်ကျမပြောပြချင်တယ်စိတ်ဓာတ်မကျနဲ့ဒီမျိုးသမီးလုံးဝစိတ်ဓာတ်မကျဘုရားတခင်မပေါ်ပြရင်လဲကိစ္စမရှိဘူးဘုရားတခင်လူဆုတောင်းပေးပြောက်ဒီသားကစက်ကိုရှင်းကိုရှင်းမယ်သူအဲ့ဒါကိုယုံကြည်တယ်ယုံကြည်ခြင်းရှိတယ်အဲ့တော့အဲ့ဒါနဲ့အီလီရှဲကဂီယာဇီကိုတွားခိုင်းတယ်
no twa de no kiyazi yo khasi yo yu de taw we yo kain lo lan ma taba tu taba ne twei ne no ma set ne tin go tu taba no set le pyan ma pyo ne nga taw we wo tu ngai mya na paw ma tin lo so pyo tu a pyo de da mae ai myo tami lat ma khan no de ma kiyazi yo twa khai ne akha ma le tu myo le saka ma pyo ne de ni yo saka la pyo ne le bdu ma pyan ma pyo ne de lan ma a la ba le so yin de ke di ni twa de a chi ni de khu ko tu a o lu re ko shao pyo plai pi lo hla ha a ri myo tami ya klei ya song wa de di yong chi chin ma shi de lu re ko shao ma pyo khan ili she ya ke ya zi o ke twa nga taung we o a ri tu nge ye myan na paw ma tin bo yan twa nin yu pi lo twa kha si hla so lo taung we o le kain pi twa nga taung we o yu pi twa la ma bdu ma saka ma pyo ne di ni yong chi chin ma shi nai ne lu re ko a chi ni chang o long wa ma pyo ne Eddie Chinia, Pia Pian Lebe, Lo Ting Jones, or Eddie Chinio, Shama Pione. Alla Hanga Dilumucho, Ware, Tibetana, now to game Lem, Piashro, Sutanga, Damioma Piovene, no, Elisha, Giazio, Aluma Piovan, Tumianus Gala, Pion Lemapione, Tumial and Nimapione. Eddie Kalishi, Vetandoa, Edima, Tan Wil, Tumianabo Matella. T. Chinigo, Baduma Piovan, T. Mute Mila Baduma Mapio, two Yau Chow down to Mapio. No, do not do to add a chum or a matuma pure. So, Payan Lugo, where pure. The thing a better now, let in it. Then Yongji Jin Shire a yago. No, they attaching go shemelo Yongji Jin Shire a yaw. No, they Saint Piego Piemesore, Yongji Jin Shire a yaw. My Yongji Nine Ludigo, a yam a pione. Throw lacamamo. No, throw lacamamo, throw a pit demo with Bumiadome. The medi mute miga. Elisha Pura, Lamakamu, Elisha Kodine, like Kebu, Timutamia Pure, Ero Elisha Kurin, like Ware, Erima, do ye ta, Boma, suit down a kama, do ye ta, Tashima. Eltuma, Pibachine, Nichimaru, a cheat in needy, no Jimaru, Tatama, Muros on Ilanga, Buduma, Fuma Sajabu, Hala, Muros on Ilanga, Buduma, a kechomia, TTN, Halanga, Piarkia, Pure and all, Gangi Pime, Luta, Mulira, Mamanitin Bibulo, Demakanzane, Yonji Jin Sashiba. No, no, Elom, Pure, the Janga, Sabimion, and Nonga, Luchinanga, Lome, Ah, Longananga, Lodome, Suramu, Segumi Yemane, Payago, Yone, Sura, Sonti, Yumbolo, Rapid. The wet of Yepe, a sala of a young am yom lobane. A sonti, my pimachin. Then yon net chin it, whom my pimachin or yons, yon boy and grapiatic and lucida bit. Tuma shia, Bildwa de Robe, Mosumae, Pietanam, ne, but the bio, no, the adu gishi toilet. A chin in a but the bio, Pildwa de Robe, didn't sep your piatic or tomorrow, yon boy or yon ji genet tomorrow sep it to abo lobe. No demand, dear mute me lobe. No. Yau Lara, no Karamila Taunti tap your Lara Dama Ala. Jamma the Lalu when me can light eh? Bapilu Lara Lelu Mame Yinzo. No Zoro Arabe made it. No Zoro Pirole, do a young Piro Chirago pet Hara Dama. No Bapilang Amdi Wood at Piarking Almopia Lubodi. Oh, Piarking Gongi Bima Bakushima. Chamada so in Bono, Kushima Labing One, no Babepi. Hala, a young same Gongi Chini Muso Pia Gongi Billy, me, Bapile. Luchini baby Joloame no Piarge two masali me Chima Kanzare Pyo me mabe Babe Babizo same gown pinny roly go gale same gown pit no go now yaulare so I met Elisha the low same gown young bureau oh Mienna Lemma gown and mute me a do chirau down la pedas but that toyon dio chini mohodarama cut the diva chirau petare chinima Now, Yarke Mopovia, lonely Rome, no, sir. The Catholic Elemuri Jone Gama, Simonaban, and Seppi Yomba, Payarki, Timare, Yatin, Nindu Kanzama, Pierre Piarkin, Losan, Bidia, no, Chuaro, Eddie Chini Malet, the Yong Chijing, or Din, no, Mayatan Laibane, the Yong Chijing, or Sepp your Yong Boy and Dwe, Pupiachina Pierre, no, sir. Eddie Chini, oh, Chamaro, Duabu Lura Pierre, Yong Chijin, sir, Yong Chijin, and Chin, sir, and our Pura. Yongji Jin Suraga, a chini poma pion lay needed yaw pure am hole. No, didn't yon let yaw set be pure nida, say yon nida, yon let yaw set yon nida, and I will yonji jin look for. No, think yonji jin she let yaw set yon nida, bet a chini, but do ya saga, but do ya gyu sign mook, you must sign mook on my pion leo. Luria gyu sign mook, you must sign mook on my pion leo. Luria pima mumma pima mune masign boo. Didn't think yone yaga. Eddie Lua lope bima mo, didn't payaga lope bima kid.
Hallelujah. Phaya ye tago ro ga lou pi ma phit. Da jaung chuma ro lu ri ye pi ma da ma pi ma da. Hala a chi ni ya pi da ma pi da. No ya ti wu du kaung na ma kaung na. A ra ni na ma sai mu sat pi yong ba. Phaya ti kin blo a chi ni myo ma ma so alou lou ma phit le. No yong chi jin so da a ra wo pyo da phit le. No so ro da jaung mu lo chuma ro di ni yong bo yan twa sat pi yo yong bo yan twa di chaung yan a phit le. Sat pi yo chuma pyo pya chin na phit de. No, Nelly Chin, you omen, not simply Mlam Dim, Juma, Pure Maya, Songta Pine, Juma, Songta Bioba, me, Chin Jodua, ye, Tikan Biba, Luna, Tawin Shire, Lulu, let you be Ojama, Bibia Chimare. Now the Kua Palace, O ye, Gana, Mua Minglas, Alon Dil, Shino, and Kanji, Nima, Barret, Jonya, Donguan in Arti, or not Emma, Barret, Jonya, Leo, Donguan in Arti, Vetua, Pachina Pide, Nitma, Barret, Jonya, Bale, Gana, Mua Minglas, on John Barra Pide. Dima, Adiga, Dima, Maria Yongji Jim Pitt. Oh, Gana Mu Mamming Glass on my Yishule Yang Nide, Mero Marie Yang Nide, Eti Mero Marie, no Yang Nide. So, Eddie Ma, Papilezo, Sabi Gonware Pietana, Jongare. Ero Eddie Gonware Pietana go, Maria Lee, Pue Ogule to Amapio, the road down at the road to me, you let to Amapio, Ta when she de Lupe do go Mamapio. The girl drew a edima, ede, yeshua le ede. Mingla sounded to me, mulem dogu, no. Yakwatema mingla sound me palo la rabe shida. So Eddie Chini, madama, Eddie's a bee gonwara, yeshu papure. Mati Maria Yonji Jino Snachiba, sign sign, must sign sign. Da yeshu lone is what to did up here. A mure go to amabio, a mute or mati petana sign up here. Tatumia mingla song, ye shun eleba, mumamato, Marine eleba, mumamato, yakwatea a tidiwe. No, so Eddie a tidi and mingla song mutuara dame, Eddie mingla soma, Sabi, cone, kisaga. Ye shoo, tanine, ye shune signes of Maria Jung. Tini chamarule, ah, Eddie kisa yaro, pianem simutan and all chamaro, Eddie kisa ya, alo matemane. Tima mero mariga, Sabi, conwarali. Yeshua besimely, Yeshua ede, where are you, Dima Minglas on Lare edely? Yeshua. No, ekambuella ede. Ede yet, I want some et al melas on baby piametave, pama, thou will miss you. No, Lare ede, hala, a minglas on Lare ede, ha, mokong babido, ah, Dima, dambok drink, dambok on babido, top your little to shimle. But do mamma you, go on wine on, but do, be ede, whom I pay me deep, minglas on soa. Minglas on Mabione, tomorrow thin nanny, look with Minjuinoma. Go on, I'm Pimadib, Masare to Rishi, Canali San Bivano, a cool lani, you know, a pony, domulo lamano, the Gero Conwara. No, the met Pimadib, Timale, ye shouldn't pass silent, Sevilla Conwara, Bamam Simu. The met Maria Lee, Eddie Gays out, ye shoot a bure. Poe O Gulemapio, Tawin Shire Lulembio, Amuri Ulemapio, the road out the road to me, Ulemapio, the road out the road to me, a pay me Ulemapio. Yeshu to Bore. Maria Yongji Jingali. Sina Masina no mata, Dike Saro Pia, and Emma Simu, Dike Saro, Hala Tumiake Sa, Pianem Simu, Alum Hobabu. Tumiake Sa, Tumia Pietana, Tumia Shakwema, Maria Shakwema, Lem Hobu. Dame, Maria Li, Tumia Pietana, Letua, Yongji Bede, Goza Pu Bede, Dua. Yongji Jeno, Tue Yongji Jan, Aunt Ozia Gone, Tumia Pietana go, Tu Pietana Keto, Dua, Goza Pu Biro, Yeshuma, Papio Bira. A Yeshua Baron Pioles or a Chimima Diana Beru Sandu. Put all his vee congavi to Ara Libella Biora. Ero Yeshua Bure, a Chimima Diana Beres and Achimia de. No. Ero Yeshua Alubian Bioya. Yeshua let Chimima Dinningadi a Beno signing Achimia de Mingo Vida. No, Achimia de Nanele Bassin Lady Kisara. No, Bama Lem Sim. Yeshua Guran Biora, Nana Bam Simule. Yeshu Gale, a chimima dinding on it, a bedo signed me. So, Elo Biolo, Timayman and Yumoto, Bulo, Yeshua Solo Genam Ho. Eri Mima la Biore, a chimima to Baluto Nole, no, so must hang a case I you, Piao, Yeshu la Biolo. Too amazed or let to tear, a day made or alem ho. Too amazed or to tear, must sign be mele la Biore a yago. Too a young chin chet, Eri. Maria, tu ye yongji ji, Yeshu lo pe naine, nga ye ma ho yin le, nga di kei sa wu di piata na nga ti le to chao, di piata na ha Yeshu lo pe naine lo tu, yong na piet. Di ne ko kei sa ra mo ho do gu no, ko kei sa ra mo ho do. Di
ဒီနေ့ဘသူကိစ္စပဲဖြစ်ယေရှုလုတ်ပေးနိုင်တယ်ဟာလေလုယာတဲ့အမျိုးလားတဲ့အတိလားတဲ့ရဲ့မိတ်ဆွေလားတဲ့ရက်ွက်ထဲကလူလားအားလုံးကယေရှုလုတ်ပေးနိုင်တယ်မဆိုင်တော့မဆိုင်ဘူးယေရှုကိုယ်တိုင်လည်းပြောတယ်မဆိုင်ဘူးဒါမဲ့ယေရှုလုတ်ပေးနိုင်တယ်အဲ့ဒီယုံကြည်ခြင်းနဲ့နော်တသင့်ခံယုံကြည်ခြင်းနဲ့နော်မာရိကယေရှုကိုတော့ပြောတယ်အဲ့တော့ယေရှုကပြောတယ်ငါနဲ့ဘာဆိုင်လဲငါအချိန်မရောက်သေးဘူးလို့ပြောတာဒါမဲ့မာရိကလေခါရမျက်နှငယ်လေးနဲ့ငါမပြောချင်နေကငါသားတော့ငါတစ်ချက်တီးလိုက်အောင်ရသေးတယ်နေကငါ့ကိုလူရှိမှာပါပြောလဲဆိုတာမျိုးမပြောဘူးဟုတ်လားအော်နေကအမေတို့မှအဲ့လိုပြောနေပေါ့လေအခုအရွယ်ရောက်ပြီဆိုတော့ဆိုတာမျိုးလက်သူမပြောကျမတို့သားဆိုပြောပြီเนาะကျမတို့ကလေးတွေအဲ့လောက်ဟိုယေရှုအရွယ်မဟုတ်တာတော့မှเนาะဆိုတော့အခုကျမသားနဲ့သမီးဆိုတယောက်က16နှစ်တယောက်က23နှစ်ဆိုတာတော့မှလူကြီးစကားတခုခုလာပြောရင်မင်းနင်းတော့အများအဲ့လိုပြောရသေးတယ်ဟလားဆိုခောက်ချင်သေးတာเนาะဆိုတော့ကျမမာရီယာโอ้เนี่ยงาจุ้ยโหลฮล่ะดิอยวยောက်ลาละเหมียงาอ๋ออคูจะมาหลูชื่อมางาอะหลูပြောတယ်ဟုတ်လားလို့မသိမပြောเนาะချမတို့သားဆိုပြောပြီဖြစ်တယ်ဆိုဒီမှာမာရီယာဘာပြောလဲဆိုတော့လေမေတော်ကလေတဲ့သူစေခိုင်းသမျှကိုပြုချလို့အစေခံတော့อ่ะဆိုလေမာရီယာမပြောသူယုံတယ်ယေရှုလုတ်ပေးမယ်လုတ်နိုင်တယ်လို့သူယုံတယ်အဲ့ချမတို့ယုံကြည်ခြင်းဆိုတာကလေချမတို့ကသူများဘာပြောမလဲအဲ့တော့ပြန်ခံပက်ပြောဖို့စောင့်နေတာမဟုတ်ယုံကြည်ခြင်းဆိုတာလေဘသူဘာပြောပြောအဲ့ဒီအခြေအနေကိုရအောင်ကျမတို့ကလှုပ်ဆောင်တဲ့အရာကိုပြောတာဖြစ်တယ်အဲ့တော့ဒီမှာမာရိကပြောတယ်ယေရှုကပြောငါအခြေမရောက်သေးဘူးလားတနည်းအားဖြင့်ဘာပြောယေရှုကငါမလှုပ်ပေးနိုင်ဘူးလို့ပြောတာ ਨੇ တူတူပဲငါနဲ့ဘာမှလည်းမဆိုင်ဘူးငါမလှုပ်ပေးနိုင်ဘူးအဲ့ဒါကိုပြောခြင်းဖြစ်တယ်နော်ဆိုတော့ဒါမဲ့မေတော်ကဘာပြောလဲသူစေခိုင်းတမျှကိုပြုပါလို့အစေခံတော့မှာထားတယ်အဲယေရှုနားမှာအစေခံနေကိုခေါ်ပြီးတော့လောင်းလောင်းလောင်းအဲ့ဒီပွဲမှာအစီခံနေလာခဲ့လာခဲ့ဆိုပြောခေါ်ပြီးတော့အမယေရှုနားမှာရခိုင်းတာသူခိုင်းတာလုတ်ပေးလိုက်နော်သူခိုင်းတာအဲ့လိုပြောပြန်စဉ်းစားကြည့်နော်အဲ့တော့မာရီရဲ့ယုံကြည်ခြင်းကနော်ဆိုင်ဆိုင်မဆိုင်ဆိုင်သူယုံပေးတယ်ဖခင်လုတ်ပေးမယ်ဆိုင်ဆိုင်မဆိုင်ဆိုင်ဖခင်ကိုဒီနေ့ယုံကြည်ခြင်းနဲ့တစုံတယောက်ကလာဖို့ပဲလိုတယ်ဖခင်ကလုတ်ပေးမှာဖြစ်တယ်ဟာလေလုယာယုံကြည်ခြင်းတစုံတယောက်ကရှိနေပြီဆိုရင်ယေရှုကဆိုင်ဆိုင်မဆိုင်ဆိုင်လုတ်ပေးရတယ်အချိန်ရောက်ရောက်မရောက်ရောက်ယေရှုကလုတ်ပေးတယ်နော်ဖြစ်နိုင်တာမဖြစ်နိုင်တာဘာမှအရေးမကြီးဘူးအဲ့ဒီဖခင်ကလုတ်ပေးတယ်အဲ့ကျွန်တော်တို့တိုင်းပြည်အတွက်ယုံကြည်ခြင်းရှိရလူမျိုးစုအတွက်ယုံကြည်ခြင်းရှိရနော်ဒီနေ့ကျွန်တော်တို့တကယ်ပဲအသင်းတော်တွေအတွက်အမှုတော်ဆောင်တွေအတွက်ဒီနေ့ယုံကြည်သူမိသားစုတွေအတွက်ဩဇာပြုယုံကြည်ခြင်းမျိုးလဲကျမတို့လိုအပ်တာဖြစ်တယ်။အဲ့ဒီလူတွေကိုမဆပ်ဖို့လဲဖခင်တတ်နိုင်တယ်ယုံရအောင်အဲ့ဒီလူတွေအတွက်လဲကျမတို့ယုံရအောင်အဲ့တော့မာရိယာယုံတာပဲမဟုတ်ဘူးယေရှုဒီတိုင်းပြောပြောယေရှုပြန်ပြောတဲ့အခါမှာငါနဲ့ဘာမှမဆိုင်ဘူးငါမလုပ်နိုင်ဘူးငါအခြေမဟုတ်ဆိုတာမျိုးပြောရင်တောင်မှမာရိယာဘာလုပ်လဲအစီခံနေကိုခေါ်ပြီးတော့လေယေရှုကိုပြသူခိုင်းတာကိုလုပ်လိုက်နော်သူခိုင်းတာကိုလုပ်ပေးအဲ့လိုမျိုးမာရိယာအဲ့လိုမျိုးလုပ်တာဖြစ်တယ်အဲ့မာရီယာယုံကြည်ခြင်းမယ်ကျမတို့ကြတော့တခုခုပြောလိုက်တော့ပါပြီမလုပ်တော့ပါဘူးเนาะဆိုတော့ဒီနေ့ကျမတို့မာရီကိုကျမတို့ကြည်ခြင်းအားဖြင့်မေတော်မာရီကိုကျမတို့ကြည်ခြင်းအားဖြင့်ဒီမှာမေတော်မာရီကသူ့ကိုအချိန်မရောက်သေးဘူးမလုပ်နိုင်ဘူးလို့ပြောရင်တောင်မှเนาะလုံမဲ့လူကိုခေါ်ပေးလိုက်ကျွအဲ့ဒီပွဲကရှိတဲ့ကျွနေကိုခေါ်ပေးပြီးတော့သူခိုင်းတာကိုလုံလိုက်နော်လို့မှာသွားတယ်နော်သူကတော့အစီပဲတခြားနေရာသွားလိုက်ပြီးနေမှာပေါ့နော်သူခိုင်းတာကိုလှုပ်လိုက်နော်ဆိုပြီးတော့ကျွနေဦးမှာသွားအဲ့တော့ယေရှုကဘာပြောလဲအဲ့ဒီကျွနေဦးအဲ့နားမှာရှိတဲ့နော်ကြောက်စည်းအိုးတွေရှိတယ်လူတွေခြေတော့ဆေးဖို့ရန်သုံးတဲ့အိုးအကြီးတွေရှိတယ်အဲ့တော့ယေရှုကပြောတယ်သူကအချိန်မရောက်သေးငါနဲ့လည်းဘာမှမဆိုင်ငါမလုပ်နိုင်ဘူးလို့ပြောပေမဲ့လည်းမာရိရဲ့ယုံကြည်ခြင်းအာ तू ဘာပဲပြောပြော तू လုပ်နိုင်တယ် तू လုပ်မယ်ဆိုတော့ယုံကြည်ခြင်းနဲ့အကျင့်နော်ဒီနေ့ကျွန်တော်တို့ဟာယုံကြည်ခြင်းရှိတယ်ဆိုရင်အဲ့ဒီအရာကိုပြင်ဆင်တတ်ရအောင်နော်အဲ့တော့မာရိယာယုံကြည်ခြင်းရှိတယ်ယေရှုလောက်ကိုလုံနိုင်တယ်လောက်ကိုလုံလိမ့်မယ်လို့ယုံကြည်ခြင်းရှိတယ်အဲ့ဒါကြောင့်မလို့ကျွတ်နေကိုတခါတည်းခိုင်းထားတာဖြစ်တယ်ဒီကျွန်တော်တို့လည်းယုံကြည်ခြင်းရှိတယ်ဆိုရင်ဆုတောင်းပေးရဆုတောင်းပြီးတော့ဟလာမရောက်လာသေးဘူးဒါမှမဟုတ်ကျွန်တော်တို့ပြင်ဆင်ဖို့လိုတယ်ဟာအဲ့လိုဖြစ်လာရင်ငါတို့ဘယ်လိုလုပ်ဖို့လိုလဲငါတို့ဘာလုပ်ကြမလဲဒါမျိုးကျွန်တော်တို့လုပ်ဖို့လိုတာဖြစ်တယ်နော်ဥဆောင်တယ်မာရီကအဲ့မှာကျွနေကိုဟဲ့လား तू ခိုင်းတာလုပ်ပြီလားဥဆောင်ဒီကျွန်တော်တို့လည်းယုံကြည်ခြင်းနဲ့ဥဆောင်လုပ်တတ်ဖို့လိုတာဖြစ်တယ်မာရီကအဲ့မှာဥဆောင်ပြောကျွနေကိုပြောတယ်အဲ့တော့
ူကအဲ့လိုဥဆောင်ပြီးတော့ arrangement ပါလုပ်ွားပေးတာယေရှုကိုတခါတည်းနော်အဲနေငါနဲ့ဘာဆိုင်လဲငါနဲ့ဘာမဆိုင်ဒီပွဲရလဲငါပွဲလည်းမဟုတ်ဟလာငါအင်ရှင်လည်းမဟုတ်အဲ့တော့ငါအချိန်လည်းမရောက်သေးဘူးလို့ပြောပေမဲ့လေမာရီယာသူ့ရဲ့ယုံကြည်ခြင်းကိုသူ arrangement လုပ်နော်အပြစ်မှာမလုပ်သေးဘူးမလုပ်ဘူးလို့လည်းပြောထားပေမဲ့လေလုပ်မယ်ဆိုတာသူယုံနော်သူ့ရဲ့ယုံကြည်ခြင်းကိုသူကတခါတည်းလက်တွေ့ပြလိုက်တယ်ကျွန်းနေကိုတခါတည်းခေါ်ပြီးတော့သူခိုင်းတာလုပ်လိုက်တခါတည်းပြလိုက်ယေရှုကိုသူကစကားအများကြီးမပြောမနဲ့အချိန်တော့မရောက်သေးဘူးဟလာမနဲ့နင်းနဲ့ဘာမှမဆိုင်ဘူးဒါပေမဲ့နင်လုံနိုင်တယ်ဆိုတော့ငါယုံတယ်ဆိုတဲ့ဟာကိုစကားနဲ့ပြောစရာမလိုလက်တွေ့ပြတာဖြစ်တယ်ဒီနေ့ကျမတို့လည်းအဲ့လိုပဲကျမတို့ရဲ့အသက်တာမှာဒီနေ့လက်တွေ့လှုပ်ဆောင်တဲ့ယုံကြည်ခြင်းအကျင့်ဟာအဲ့ဒါတော့တခါတည်းစီမံခန့်ခွဲလိုက်ဒီဟာကိုယုံတယ်ဖျားကြီးလုတ်ကိုလုတ်လာလိမ့်မယ်အဲ့တော့ငါဒီလိုပြင်ဆင်မယ်ဆိုပြီးတော့ arrangement လုပ်ဖို့လိုတယ်ကျမတို့တော့ရှိတဲ့အရာနဲ့ကျမတို့ arrangement လုပ်တတ်ဖို့ဖျားကြီးဒီလိုလုတ်ရငါတို့ဒီလိုလုတ်မယ်ဆိုပြီးတော့ arrangement တခါလေလှုပ်ထားဖို့လိုတာဖြစ်ယုံကြည်ခြင်းနဲ့အဲ့ဒါယုံကြည်ခြင်းအကျင့်ပဲဖြစ်နော်ယုံကြည်ခြင်းနဲ့ပြင်ဆင်တာကျမတို့ယုံကြည်ခြင်းနဲ့ပြင်ဆင်ထားဖို့လိုတယ်နော်မနေ့ကလည်းကျမပြောပါတယ်ယုံကြည်ခြင်းနဲ့ကြိုပြင်ဆင်ထားဖို့လိုတယ်ကျမတို့ယုံကြည်တယ်ဆိုပြီးတော့ဟလာပြပါလိမ့်မယ်ပြပါလိမ့်မယ်ယုံကြည်တယ်ဆိုပြီးတော့ဒီထဲမှာဥပမာတစ်ခုကြားဖြတ်ပြီးတော့ကျမပြောပြခြင်း ਨੇ အဲ့ဒါကျမစန်းစာအတူတူမဖတ်တော့ဘူးပေါ့နော်ဘသူအကြောင်းလဲဆိုတော့ကျမတို့အားလုံးသိပြီးသားပဲမာရီနဲ့မာတာမာရီနဲ့မာတာအဲ့မှာသူတို့ရဲ့ယုံကြည်ခြင်းအဲ့မှာဆက်ဆက်ပြီးတော့ကျမပြောပြသွားခြင်းလို့ပါเนาะဆိုတော့အဲ့ဒီအရာကဘာလဲဆိုတော့မာရီနဲ့မာတာကသူ့မောင်လာဇရုတည်သွားတယ်သူတို့ရဲ့မောင်အဲ့တော့ယေရှုကရောက်လာတဲ့အခါမှာယေရှုကပြောတယ်ဘောနောအဲ့ဒီဟိုဟာမာရီနဲ့မာတာကိုပြောမင်းတို့မောင်ဟာတဲ့အဲယေရှုကတင်းဤမောင်ဒီထမြောက်လိမ့်မည်ဟုမိန်တော်မူ၏အဲ့တော့မာတာကဘာပြောလဲဆိုတော့နောက်ဆုံးတော့နေ့ဒီဟူတော့ထမြောက်ရကာလနဲ့သူဒီထမြောက်လိုက်ယုံတယ်နော်မာရီကဖျားကိုလည်းယုံတယ်သူ့မောင်ကထမြောက်ရကာလမှာထမြောက်မယ်ဆိုတာလည်းယုံတယ်အဲ့တော့သူဘာမလုပ်နော်အဲ့ဒီမောင်ကိုတခါတည်းတကြိုထားလိုက်တယ်တင်းကြိုင်မှာတခါတည်းသွားထည့်ထားလိုက်ဒါပေမဲ့သူယုံတဲ့အရာကလက်တွေ့မပါတော့ဒီမှာသူတို့တင်းမောင်ဒီတင်းဤမောင်ဒီထမြောက်လိုက်ယေရှုကတည့်ပြောတာတော့မှသူကဟုတ်တယ်ထမြောက်ရကာလမှာထမြောက်မှာပါတဲ့သူကလည်းအဲ့လိုပြောတယ်မာရီယာလည်းဘာပြောလဲယေရှုလာတော့ကိုရောရှိရင်ကျမမောင်မသိဘူးတဲ့အဲ့လိုပြန်ပြောတယ်ဆိုတော့သူတို့ရဲ့ယုံကြည်ခြင်းကလက်တွေ့ဘာမှမရှိဘူးအသက်ရှင်မှုမတွေ့ရဘူးအဲ့တော့ယေရှုကဘာဖြစ်လဲယေရှုကဒီမှာပါတယ်တော့ဘာပြောလဲဆိုရင်ယေရှုကနော် sorryယေရှုကဘာပြောလဲဆိုရင်တင့်ငါကထမြောက်ခြင်းအကြောင်းဖြစ်တယ်အသက်ရှင်ခြင်းအကြောင်းဖြစ်တယ်နော်အဲ့တော့ငါကိုယုံကြည်တဲ့လူကသေလွန်တော်လဲရှင်လိမ့်မယ်လို့ပြောတာဖြစ်တယ်အဲ့ဒီမှာမာသကိုမေးတဲ့အခါမှာမာသကထမြောက်ရကာလမှာထမြောက်လိမ့်မယ်လို့ပြောတယ်ဒါပေမဲ့ယေရှုကဘာပြောလဲငါကအဲ့ဒီထမြောက်ရကာလရောက်မှဖြစ်မှာမဟုတ်ဘူးငါကအသက်ရှင်ခြင်းအကြောင်းဖြစ်တယ်ထမြောက်ခြင်းအကြောင်းဖြစ်တယ်ငါအဲ့ဒီကာလကိုမျောမနေနဲ့တော့ခုနကျမပြောတဲ့ဥပုံနေ့လဆန်းနေ့အဲ့ဒါကိုမျောမနေနဲ့တော့ယေရှုကပြောတယ်ငါကိုယ်တိုင်ကထမြောက်ခြင်းအကြောင်းငါကိုယ်တိုင်ကအသက်ရှင်ခြင်းအကြောင်းဖြစ်တယ်နော်ဆိုတော့အဲ့လိုပြောနေတာယေရှုကဒါကိုလဲမာရိယာပြန်ပြောတယ်ကိုတော့ရှိရင်ကျမမောင်မသေးပါဘူးတဲ့မသေးဘူးဒီနေ့ယေရှုရှိရင်မသေးဘူးလို့ပြောတဲ့အတွက်ကြောင့်ယေရှုကဘာဖြစ်လဲမျက်ရည်ကျတယ်လို့ဒီမှာပါတယ်အဲ့တော့လူတွေကဘာထင်လဲယူဒလူတွေဟာဒီယေရှုကနော်လာဇရုကိုတိတ်ချစ်တဲ့အတွက်ကြောင့်မျက်ရည်ကျတယ်လို့ထင်တာမဟုတ်ဘူးသူတို့ရဲ့ယုံကြည်ခြင်းကနော်လက်တွေ့ဘာတစ်ခုမှမလုပ်ဘာတစ်ခုမှမပါပဲနဲ့အတွင်းထဲကယုံနေတာပဲရှိတယ်နော်ဆိုတော့ဘာတစ်ခုမှပြင်ဆင်ခြင်းမရှိဘူးအဲ့ဒါကိုယေရှုဝန်းနေတာဖြစ်နော်သူတို့ငါ့ကိုယုံကြည်ရင်သေလွန်တော်လဲရှင်လိမ့်မယ်ဆိုတော့အဲ့လိုမျိုးသူတို့ကမယုံကြည်ပဲနဲ့ဟလာမာတာကလည်းအာထမြောက်ရကာလမှာထမြောက်လိမ့်မယ်အဲ့ဒီကာလရောက်လာကာလတစ်ခုရောက်လာအာမာရီကလည်းအဲ့လိုမျိုးပေါ့နော်ဆိုတော့ယေရှုတော်တော်ခံစားသွားရတယ်မျက်ရည်ကျလာဇရုသေလို့မျက်ရည်ကျတာမဟုတ်ပါဘူးလာဇရုမသေဘူးဆိုတာယေရှုတည်ပြီးသားခဏနေထမယ်ဆိုတာယေရှုတည်ပြီးသားဘာမှငိုစရာအကြောင်းမရှိဒါပေမဲ့ယေရှုမျက်ရည်ကျယူဒလူတွေကထင်တယ်လာဇရုကိုအရန်ချစ်လို့လို့သူတို့ထင်မဟုတ်ဘူးယေရှုကသူတို့ရဲ့ယုံကြည်ခြင်းဟာတကယ်လက်တွေ့ပါနော်မာရီလိုမျိုး
စီမံခန့်ခွဲမှုမရှိမာရီကတော့အာသူလောက်လောက်ကိုလောက်လိုက်မယ်ယုံကြည်ခြင်းနဲ့ဟာလာကျွန်နေတော်စီမံခန့်ခွဲလိုက်မင်းတို့သူလောက်သူခိုင်းတာလောက်လိုက်ဆိုတော့တခါလေယေရှုကနော်အချိန်ရောက်အချိန်လည်းမရောက်သေးဘူးဘာမှလည်းမဆိုင်ပြင်မဲ့မလုပ်ရလဲအဲ့ဒီလူတွေကိုရေအိုးနော်မာရေဖြည့်ခိုင်းတယ်ရေဖြည့်လိုက်တော့အဲ့ဒီရေကအဲ့တော့ဘာလောက်ခိုင်းလဲဆိုအဲ့ဒီကျွန်နေကိုအော်ယေရှုဘာမှထိုင်ရနေတော့မထအောင်ပဲယေရှုကအေးစီးလေးထိုင်စားနေတာစပြည့်ရေကုန်ပေမဲ့သူတောက်နေတဲ့ဟာမကုန်သေးဘူးလေနော်သူစားနေတဲ့ဟာမကုန်သေးအဲ့တော့အေးစီးထိုင်စားနေအဲ့ဒီကျွန်းနေကိုပဲအဲ့ဒီအိုးတဲ့ရေဖြစ်လိုက်တယ်အဲ့ဒီရေကိုခတ်ပြီးပွဲအိုးကိုတပ်ပေးလိုက်တယ်ဟောအဲ့လိုပြောတာအော်ယေရှုကအေးစီးပဲထိုင်ရနေတော့မထဆိုတော့မာရိရဲ့စီမံခန့်ခွဲမှုကနမိတ်လက္ခဏာကိုဖြစ်စေတာဖြစ်တယ်ယေရှုကထပြီးတော့ဟာလာအဲ့ဒီရေကိုတခါတည်းတိရုပ်တိုင်းကားတည်းရလို့လုံးစရာမလိုပါဘူးနော်ဆိုတော့အဲ့လိုတော့မလုပ်လိုက်အဲ့ဒီရေအမှရေဖြစ်လိုက်တဲ့ရေအပြည့်ဖြစ်သွားပြီဆိုတော့အဲ့ဒီရေကိုတဲ့ခတ်ပြီးတော့ပွဲအုပ်ကိုတွက်ပေးလိုက်ပွဲအုပ်ကမြည်ချီတဲ့ခါမှာဒါလောက်ကောင်းတဲ့စပည့်ရေတစ်ခါမှမတော့ဘူးမင်းတို့ဘာလို့ကောင်းတဲ့စပည့်ရေကိုနောက်ဆုံးချိန်ကြီးတိုထားတာလဲနော်တို့သမီးနဲ့တို့သားကိုပြန်အော်ပြောရတဲ့အချိန်ထိကျမထင်တယ်မာရီကတော့တောင်းတနေရာမှာထိုင်ပြီးတော့ပြုံးနေတော့မယ်ဆိုတာကျမမြင်အောင်ပါလဲနော်ကျန်းစာထဲမှာတော့မပါပါဘူးကိုယ့်အကူမြင်အောင်တာပါနော်ရှင်းရှင်းလင်းလင်းပွန်းပွန်းလင်းလင်းပြောထားရတယ်ကနော်ဆိုတော့ဘာပဲဖြစ်ယုံကြည်ခြင်းနဲ့သူစီမံခန့်ခွဲမှုအောက်မှာယေရှုလုတ်ကိုလုတ်သွားတယ်ဆိုတဲ့အရာကိုသူခံစားရတာဖြစ်နော်သူတိတယ်အချိန်မရောက်သေးဘူးပဲပြောပြောဘာမှမဆိုင်ဘူးပဲပြောပြောမှကျွန်မပြောပြချင်တယ်အချိန်မရောက်သေးဘူးပြောပြောဘယ်နေ့ဘယ်ရက်မရောက်သေးအချိန်လည်းမရောက်သေးဘူးဘာမှလည်းမဆိုင်ဘူးနော်ပြီးရင်ဘာမှမပေါ်ပြဘူးဘာပဲပြောပြောစိတ်ယုံကြည်ပါယုံကြည်ခြင်းနဲ့စီမံခန့်ခွဲမှုတွေလှုပ်ဆောင်ပါเนาะအဲ့တော့အဲ့ဒီအရာကအဲ့ဒီယုံကြည်ခြင်းအကောင့်တွေပေါ်လာတာဖြစ်ပါတယ်เนาะဆိုတော့ဒါကြောင့်ဒီအရာကိုကျမအဲဒီနေ့ညမှာအဲဝင်ငါပြီးခြင်းတာဖြစ်တယ်ဆက်ပြီးတော့ယုံကြည်ခြင်းနဲ့ကျမတို့အမျိုးသမီးတွေအသက်ရှင်ဖို့တဲ့ဒီနေ့ရဲ့အတွင်းမှာတင်းရဲ့အသက်တာမှာเนาะကျမဝင်ငါတဲ့အထက်ကနေပြီးတော့တစ်ချက်လေးဖြစ်ဖြစ်မမိတတိယပြီးရသွားတယ်ဆိုရင်လည်းဒီနေ့ရဲ့အတွက်တင်းတန်ကိုတန်တာဖြစ်တယ်အေးရေးပြတ်ခံပြီးတော့တင်းအချင်းပေးတဲ့အရာတန်ကိုတန်တာဖြစ်တယ်။ဒါကြောင့်နော်အဲရောက်စီတိုင်းဒီအရာကိုကျွန်မပြပြချင်းတယ်။ယုံကြည်ခြင်းဟာနော်ဘယ်တော့မှပြီးဆုံးမဲ့အရာမဟုတ်ဘူး။ယေရှုမလာခင်ချင်းယေရှုလာတဲ့နေ့တိုင်းအောင်ကျွန်တော်တို့ဆက်ပြီးယုံကြည်ခြင်းနဲ့အသက်ရှင်ဖို့ဖြစ်တယ်။ပြဿနာတွေဒုက္ခတွေရှိမှယုံကြည်ခြင်းထားရတာမဟုတ်ပါဘူး။အချိန်တိုင်းမှာယုံကြည်ခြင်းအချင်းကိုကျင့်ပြီးတော့ကျွန်တော်တို့ကလက်တွေ့အသက်ရှင်ရမှာဖြစ်တယ်။ယုံကြည်ခြင်းဆိုတာလက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်။နော်စိတ်ကိုယဉ်တဲ့အရာမဟုတ်ဘူး။လက်တွေ့လှုပ်ဆောင်ခြင်းဖြစ်တယ်ဆိုတဲ့အရာကိုသိစေချင်တယ်။နော်ဆိုတော့ဒီအချက်ဒီနဲ့ကျမဒီညမှာအဲဝင်ငါပါတယ်လို့နော်အချိန်ကျော်သွားတဲ့အရာကိုလည်းအထူးပဲတောင်းပန်တယ်။နော်ရောက်စီတိုင်းတကယ်ပဲဒီအရာအဖြစ်ယုံကြည်ခြင်းနဲ့ကျမတို့ဒီကျမ်းစာထဲကအရာအတိုင်းကျမတို့အသက်တာထဲမှာလည်းတွားနိုင်ဖို့အတွက်ခွန်အားပေးချင်ပါတယ်။ခဏလောက်ကျမတို့စက္ကန့်ရအောင်။ဘုရားသခင်ကိုရောဂျေဇုတင်တယ်ဒီနေ့ဝင်ငါခွင့်ရတဲ့အရာနှစ်ရက်တာလုံးဝင်ငါခွင့်ရတဲ့အရာခတ်သိမ်းအတွက်ကိုရောဂျေဇုတော်အထူးချီးမွမ်းပါတယ်။ဂျေဇုတင်ပါတယ်။တန်ရှင်တော်ဝိညာဉ်တော်သမီးတို့အတုံးပြူတဲ့အတွက်ကြောင့်ကိုရောဂျေဇုတင်တယ်ဆက်လက်ပြီးတော့ခံယူတဲ့ကိုရောအမျိုးသမီးတိုင်းရဲ့အသက်တာမှာယုံကြည်ခြင်းနဲ့ဟောယေရှုပြန်လာတဲ့နေ့တိုင်းအောင်အသက်ရှင်သက်တည်ကလေးဖြစ်စေပါဘလို့ပြဿနာပဲရှိရှိဘလို့မျိုးအခြေအနေမှာပဲရှိရှိယုံကြည်ခြင်းမယိုင်လဲသွားပဲနဲ့ဖျားစကားဖျားပြောထားတဲ့ဂတိတော်တွေကိုစိတ်ဆွဲလန်းပြီးတော့အသက်ရှင်တဲ့သူတွေဖြစ်စေပါနာမတော့ဘုန်းတော်ဖွလုံကကိုရောအထူးပဲလမ်းပြလက်တန်ရှင်တော်ဝိညာဉ်တော်ဘုရားကိုယ်တိုင်မဆပါယုံကြည်ခြင်းနဲ့အသက်ရှင်တဲ့ဟိုယုံကြည်ခြင်းအကျင့်တွေကိုနေ့တိုင်းမှာကျင့်ဆောင်တဲ့သူတွေကိုတော့ဖြစ်စေပါအောပဲကိုရောပြမဆပါမိကြောင်းဟိုဆုတောင်းတဲ့အခါမှာယေရှုနာမ၌ကောင်းချီးပေးလက်ကျွန်တော်ဆက်ကအနန္တနဲ့ဆုတောင်းပါတယ်ဖခင်အာမင်ရောက်စီတိုင်းမို့ဖခင်သူကောင်းချီးပေးပါစေ